ယောဂီပြတော်စင်များဖေဟာဒီတစ်ပတ်မှာတော့တပည့်တော်အနေနဲ့ဒီ MC တာဝန်နဲ့ဒီတင်ပြဆွေးနွေးသူဖြစ်တပေါင်းလေးတာဝန်ယူဆောင်ရွက်သွားမှာဖြစ်ပါတယ်ဖေဟာဒီနေရာမှာတင်ပြဆွေးနွေးသူဖြစ်တပည့်တော်ဆောင်ရွက်တာဟာဒီဓမ္မစကြာပညာဝိမုတ်တိရဲ့အရန်အင်အားဖြင့်ဖြည့်ဆွက်ဆောင်ရွက်ခြင်းသာဖြစ်ပါတယ်ဖေဟာတပည့်တော်အနေနဲ့ဒီတရားဟောပြောတဲ့ဓမ္မဂရိကဒီအဆင့်ကိုတော့မရောက်ရှိသေးပါဘူးသို့တော်လည်းကြိုးစားဆောင်ရွက်သွားပါမယ်ယခင်ဘက်ကတော့ဓမ္မဂရိကတော်ငင်းငင်းဟောပြောမယ်လို့ကြိုတင်ကြေညာထားပေမဲ့အရေးကြီးကိစ္စရှိလို့မလွဲမဆောင်သာပဲတပည့်တော်အနေနဲ့အရန်အင်အားဖြင့်အစာတို့ဆောင်ရွက်ခြင်းသာဖြစ်ပါတယ်တော်ငင်းငင်းအနေနဲ့လည်းအဆင်ပြေမဲ့အချိန်တစ်ခုခုမှာပြန်လည်းပါဝင်ဆွေးနွေးမယ်ဖြစ်ပါတယ်ဗျာ WTC အနေနဲ့ဒေါ်ငင်းငင်းပါဝင်ဆွေးနွေးကြသူဓမ္မဂရိကအားလုံးကိုတကယ့်ကိုပဲတလေးတစားတန်ဖိုးထားပါတယ်အလေးနဲ့လည်းကျေးဇူးတင်ပါတယ်ဓမ္မဂရိကတွေရဲ့ယောဂီသူတော်စင်တွေအပေါ်မှာတပည့်တော်အနေနဲ့ WTC အနေနဲ့ပေါ့ကာယကံမြောက်ဝစီကံမြောက်မနောကံမြောက်ပြင်မာကျူးလွန်မိခဲ့တဲ့ပြင်များရှိခဲ့လေအလေးနဲ့တောင်းပန်အပ်ပါအကြောင်းတင်ပြအပ်ပါတယ်ဗျာယနေ့ဟာသာနာတော်တက္ကရာ2568ကောဇာတက္ကရာ1386ခုနှစ်တရင်ကျွလာပြီးကျော်2ရက်ခရစ်တက္ကရာ2024ခုနှစ်အောက်တိုဘာလ19ရက်စနေနေ့နေ့ခင်းမြမစံတော်ချိန်နနေ့9နာရီခွဲသို့ရောက်ရှိပြီဖြစ်ပါတယ်ဗျာအစီအစဉ်တရားတက်တော်ကျင်ရှားမြတ်စွာဘုရားသခင်မဟာကရုဏာတော်ကိုအာယုံပြုရည်မှန်းကနမောတတ3ချိန်ရွတ်ဆိုပြီးတော့အစီအစဉ်စတင်ဖွင့်လှစ်ပေးနိုင်တော်မူပါယံလူသည်လေးမြတ်စွာဖြင့်ချောက်ထားအပ်ပါသည်ဗျာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတောနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဘဂဝါတောဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓဘဂဝါအစီအစဉ်ညကျွန်တော်တပည့်တော်အနေနဲ့အရိယာသူတော်စင်များရဲ့အဆိုးအမများကိုဆွေးနွေးတင်ပြခြင်းအစီအစဉ်ဖြစ်ပါတယ်တပည့်တော်အနေဖြင့်ဓမ္မစကြာပညာဝိမုတ်တိတရားပြန်ပွားရေးတွင်အရိယာသူတော်စင်များရဲ့အဆိုးအမများကိုညီညွတ်ကိုးကားပြီးတော့ယောဂီသူတော်ဇေမြာတရားနိုင်ယူနိုင်ရေးအတွက်တင်ပြခြင်းအစီအစဉ်ကိုဖွင့်ပြဆောင်ရွက်သွားမှာဖြစ်ပြီးတော့ဤသင်တိတိုက်များရှိလာမယ်ဆိုရင်ကျေးဇူးဆွေးနွေးခြင်းကိုပဲဥတည်ထားပြီးဆောင်ရွက်မှာဖြစ်ပါတယ်ဒီအစီအစဉ်ကလေးကိုလည်းယောဂီများနှစ်သက်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်နံပါတ်1အစီအစဉ်လေးကတော့ WTC မှာကိုနေလင်းအောင်တင်ပြပြီးဖြစ်တဲ့2024ရက်စွဲပါအမှတ်စဉ်82ကျန်တာကိုတိတာလဲကတဉဏ်ကိုနာကြားကြရမှာဖြစ်ပါတယ်ခင်ဗျာဒီတရားတော်တော့ကျွန်တော်တို့ရဲ့တပ်ပုရိသဆရာဆရာဦးမောင်မောင်ပြင်မနာကျွန်တော်တို့ဇွန်တရားပွဲကဟာလေးကိုကောက်နှုတ်တင်ပြထားတာဖြစ်ပါတယ်ကျွန်တော်တို့ဒီမန္တလေးတိုင်းဇမဲသိမ်းမြို့နယ်သာသနာတစသီရိဘဝရဓမ္မစရိယကနဝါစကရညဝါတိထန်းတပင်တော်ရာပြင်မနာလေဝေးဆိုရင်တော့ထန်းတပင်တော်ရာပေါ့ခင်ဗျာဆရာတော်ကြီးအရှင်တိတ်တရမဟာထေရတင်သုံးခဲ့ပါတယ်ကျွန်တော်ကျမတို့ရဲ့တပ္ပုရိသဆရာဥမ္မုံပြင်မနာကိုကတဉဏ်စတင်ပွင့်လစ်ပေးတော်မူသောကျွန်တော်တို့ရဲ့ကျွန်တော်တို့အားလုံးရဲ့ယေရှုရှင်ဆရာတော်ကြီးတပါဖြစ်ပါတယ်မိခွင့်မေးလိုက်သူကတော့တနင်္သာရီတိုင်ဥရေကျုံငိမ့်ဦးစိုးမြင့်ဇနီးဒေါ်ဝါဝါကျော်မမိမန်းသူဖြစ်ပြီးတော့ကျွန်တော်ရဲ့တပ်ပုရိသဆရာဆရာဦးမောင်ကဘယ်လိုရှင်းလင်းနေဆိုတာကိုအချိန်10နာရီ25စက္ကန့်ကြာနာကြားကြပါဆိုလားခင်ဗျာဝင်လိုက်တော့နော်ဒီဟုတ်ကဲ့ဝင်လိုက်ဆရာကျွန်မတခုမေးချင်လို့ပါဆရာဒီမေးပါတော်ဝင်ဟောချောပါဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာကိုကတ္တကိစ္စအားလုံးပြီးတာကတ္တဉဏ်လို့
ဟိုပြောနိုင်တာပေါ့နော်ဆရာနောက်ကိစ္စကြံနေသေးတယ်လို့သိတာလေကတညာဆိုအစ်မနည်းနည်းလေးသဘောမပေါက်ဘူးဖြစ်တယ်ဆရာဆရာအဲ့ဒါလေးရှင်းပြပေးပါဦးဆရာဟုတ်ကဲ့ပါဗျာကျွန်တော်တို့ပရမဟုဆုံးဟလာဒီဥမုပ္ပိတရားကိုဟိုလိုက်လေ့လာတာပေါ့နော်ပြည်တာမုခဆက်သားကြီးရဲ့လမ်းညွှန်ချက်အရာပေါ့နော်မုခဆက်သားကြီးရဲ့အတန်းလားစင်ကြယ်ကမနှောဘူးမရသည်မဘယ်ပုဂ္ဂိုလ်မှမခွနေပြန်မရနိုင်ပါဘူးလို့ပြောတဲ့အတွက်ကြောင့်လို့ကျွန်တော်စင်ကြယ်ကမနှောကိုလေ့လာတယ်ပေါ့လေ့လာပြီးတော့မှဦးနေကိုလေ့လာပြီးတော့ဒီစင်ကြယ်ကမနှောကိုရပါတယ်ဒီကမနှောရတဲ့အခါကျတော့ဘယ်လောက်ထိတည်လဲဆိုတော့တရားအလုံးကစင်ကြယ်ရဲ့ဟဲ့လားဟဲ့လားအာယုန်ထဲမှာအကုသို့ကုသို့အပြာကရာဆိုတရားသုံးခုရှိတယ်အတရားသုံးခုလုံးကအာယုန်ဖြစ်တဲ့အတွက်ပုဂ္ဂိုလ်တရားမဟုတ်ဘူးဒါမှမဟုတ်ပြည့်စုံလည်းမရှိဘူးကားသူလည်းမရှိဘူးအပြည့်ရသူလည်းမရှိဘူးအကျိုးရသူလည်းမရှိဘူးဒါမှတရားအလုံးဟာစင်ကြယ်ပါတယ်ဆိုတော့ဟလာအဲ့ဒီအတိမဲ့ညာပေါ့နော်အဲ့ဒါကိုရပါတယ်အဲ့ရဲ့အဲ့ဒီအခါကျတော့မဲ့ညာကိုရပြီမဲ့မဲ့ညာရဲ့အလုတ်ကဘာတွေရှိနေလဲဆိုတော့ဒါကျွန်တော်တို့သတိပဋ္ဌာန်မှာလည်းဟိုတနေ့ကကျွန်တော်ပြောပြီးသတိပဋ္ဌာန်ဓမ္မအနုပဒနာသတိပဋ္ဌာန်တစ်ခုလုံးမှာဒီကနာဘဘကနာဘဘသစ္စာဘဘဟလာအဲ့တော့အဲ့ဒီအားတွေကလည်းဟလာသစ္စာ၄ပါးကိုသိမြင်ပြီးတော့သူကနိဗ္ဗာန်ကိုမြင်ရပါတယ်လာမေတ္တမာဒိဋ္ဌိကိုရကြပါတယ်သို့တော်လည်းပဲဟာဥပဒနာတမာဒိဋ္ဌိမေတ္တမာဒိဋ္ဌိပေါ့မေတ္တမာဒိဋ္ဌိကနိဗ္ဗာန်တော့မြင်တယ်ဒါပဲအောင်မရသေးတဲ့အတွက်ခန္ဓာစွန့်နဲ့လုတနာစွန့်နဲ့လုလုပ်နေရပါတယ်ဒါအနစ်သာလားပေါ့နော်အဲ့လိုဒီခန္ဓာစွန့်နဲ့လုတနာစွန့်နဲ့လုကိုမြုပ်ဘူးဆိုရင်လာသက်ဆိုင်ရာသတ္တပတ္တိတရာဂမိမဲ့အနာဂမိမဲ့ရတ္တဆိုရတ္ထူတွေမရနိုင်ဘူးဒါတော့ဟောဒီမေတ္တမာဒိဋ္ဌိနဲ့သန္ဓရာရဲ့အမြင့်ပြတ်ထွက်မသွားနိုင်ပါဘူးသန္ဓရာရဲ့အမြင့်ပြတ်ထွက်သွားနိုင်တာကဘုဒ္ဓမာရီတိရောက်မှထွက်သွားနိုင်တာအဲဘုဒ္ဓမာရီတိဆိုတာကတ္တဉာဏ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုစင်ကြယ်မနောဆိုရဲမတ္တမာရီတိရောရသွားပြီတရားလုံးကစင်ကြယ်လို့ကျွန်တော်သိသွားပြီဒါပေမဲ့ကျွန်တော်တို့ကခန္ဓာစွန့်နေရတော့ရှိသေးတယ်ဟလာပေါ်လာတယ်ဒါကျွန်တော်တို့ဒီပူလောင်တဲ့ဒီလောဘဒေါသမောဟတွေသတိမရှိတဲ့အချိန်မှာဖြစ်တာပေါ့ဒီတဲ့အခါကျတော့ကျွန်တော်တို့ကဘာလို့လဲဒါကြီးကိုမရှိဘူးမရှိဘူးကျွန်တော်တို့ကပြန်ပြီးတော့စွန့်ရတယ်အဲ့လိုစွန့်မှဟလာကျွန်တော်တို့ကဩဒီယာကိလေသာတွေကပေါ်လာတာကိုမရှိဘူးလို့ကျွန်တော်တို့မေတ္တမာဒိဋ္ဌိကနေစွန့်တဲ့အလုပ်ကိုလုပ်မှငြိမ်းချမ်းခွင့်ကိုရပါတယ်အဲကျွန်တော်တို့ကစင်ကြယ်တဲ့မနောမေတ္တမာဒိဋ္ဌိပဲရထားတာဖြစ်တဲ့အတွက်ကျွန်တော်ရောက်တဲ့နေရာအဲ့နေရာမှာပဲရှိပါတယ်ဒါပေမဲ့ကျွန်တော်ကတ္တဉဏ်ကိုအဲ့ချိန်မှာမသိသေးဘူးမသိသေးတဲ့အတွက်ဒီကတ္တဉဏ်ကိုဟလာကျွန်တော်တို့ဟိုဒီဘုအတွက်ပေါ့နော်ဒီဘုအတွက်နာမည်ကြီးရဲ့ကျွန်တော်ပြင်မလာမှနေရောပြင်မလာသန်းတွင်တော်ရဆိုတာအခုလည်းရှိပါတယ်ဒါမှဆရာတော်နာမည်ကဥဒေသရဟလာအဲ့ပုဂ္ဂိုလ်ကလည်းစာကြဆရာတော်ပြီးတော့ပိဋကသုံးဘုံဆောင်အောင်ဖို့အတွက်ငါမှပဲလို့ပြောတယ်သူရှိဟိုပိဋကသုံးဘုံဆောင်ဆရာတော်ဥစိတ်တာဘိဝန္တရာတော်ပါလာပါတယ်အဲ့တော့သူရှိမှကျွန်တော်ဘယ်လိုဆိုတော့အဲ့ဒီအချိန်တုန်းကတကယ်တော်ရပါပဲမိုးရွံ့မှာဆိုရင်ဒီဆရာတော်တွေကဒီရွာကိုစွန့်ခံဖို့အတွက်ရွှွန့်နေရဒီလယ်ရေဖြာတာတူဘူးကောင်းတော့မြို့ရုပ်တဲ့ခါကျတော့စွန့်ခံသွားရင်ဒါကမိုးကရွာတယ်သင်္ကန်းသုံးတယ်လဲဆောင်းတာဆိုတော့လေအဲ့ဒါကြီးအခက်အခဲတွေညတော့ကျွန်တော်တို့ဘာလုပ်လဲဆိုတော့ဟာဝါရုံးကပါအဲ့ဝါရုံးလေးလာပေါ့ဝါရုံးလေးလာဒီစွန့်ခံရအောင်ကျွန်တော်တို့ကဒီစွန့်လောက်နဲ့အလုပ်တွေဥဆောင်လုပ်ပြီးပါတယ်အဲ့ဒါနဲ့နောက်ကျတော့အဆင်ပြေသွားပါတယ်အဲ့ဆရာတော်ကြီးကိုကျွန်တော်တို့စွန့်လောင်းနေဆိုတာကတခြားမဟုတ်ပါဘူးအခုနပြောတဲ့ကျွန်တော်တို့ကတ္တဉဏ်ကိုကျွန်တော်တို့မေးခွန်းရလိုက်တာဖြစ်ပါတယ်သူရှိမှာအဲ့မှာသူဆရာတော်ကြီးကျွန်တော်ရှောက်ပါတယ်အဲ့ရှင်ကကျွန်တော်တို့အစဉ်ပေါ့နော်ကျွန်တော်တို့အစဉ်ကျွန်တော်တို့မေတ္တမတ္တိလောင်းနေကျွန်တော်တို့ရဲ့အတွေ့အကြုံကပါလေဟလာဒီကိလေသာကအစဉ်မရှိဘူးလို့မသိဟလာအစဉ်မရှိလို့မသိဘူးဆိုတာနိဗ္ဗာန်မြင်တယ်ဆိုတာအစဉ်မရှိလို့မသိဘူးလားမေးတော့ရင်ကြီးရပြောရတော့သိပါတယ်ဒါပေမဲ့တန်မြတ်ကုံစင်နဲ့ဒီကျွန်တော်မသိဘူးအကြောင်းလဲဆိုတော့နိဗ္ဗာန်မြင်ပြီးတော့ကတ္တဉဏ်ကိုမရသေးတဲ့အတွက်ကျွန်တော်တို့ကကတ္တဉဏ်ကိုဆွဲကြံရမရတဲ့အတွက်ကိလေသာအစင်မရှိလို့သိပြီမဲ့ကိလေသာပေါ်တိုင်းပေါ်တိုင်းမှာကျွန်တော်စွန့်တဲ့အလုပ်တွေလုပ်နေရတာကအစင်မရှိဘူးဆိုတော့ဟလာပိုင်နိုင်တဲ့အဆုံးဖြတ်ချက်ကိုကတ္တဉဏ်ကိုမရသေးတဲ့အတွက်မြင်တိုင်းမြင်တိုင်းစွန့်ရတဲ့အလုပ်ကိုလုပ်နေတာအဲ့တော့ဘာပြောမလဲဆိုတော့တန်မြတ်ကျင်နေရေပေါ့ဟုတ်ပါကိလေသာပေါ်မှာအစင်မရှိဘူးဆိုတဲ့ပုံမှာတန်လျာမကုန်သေးပါဘူးမေတ္တမာဒိဋ္ဌိကဒါကြောင့်မလို့ဟောကိလေသာမြင်ကိလေသာဆုံးတဲ့လူတွေလောက်ရတယ်ခန္ဓာမြင်ခန္ဓာဆုံးတဲ့လူတွေလောက်ရတယ်အဲ့တော့ကျွန်တော်တို့အဲ့ဒီအနေအထားမှာ
ရှင်ပြတပည့်တော်ကတညာဆိုတာသစ္စာညာကိစ္စညာဆိုတာတော့တပည့်တော်ရိပ်စားမိပါတယ်ဗျာကတညာဆိုတာတော့တပည့်တော်တို့နားမလည်ပါဘူးဗျာအဲ့တော့ကတညာကိုတပည့်တော်ရှင်းပြပါလို့သွားလျှောက်သွားလျှောက်တဲ့အခါကျတော့တိတ်ွားတယ်သိချမှတ်တာကွာတယ်ကတညာဆိုတာတဲ့မိမပြုတ်ဝေကြကျန်တာကိုသိရလဲကတညာနဲ့မကျန်တော့ဘူးလို့သိရလဲကတညာအဲ့တော့၃ချိန်ပြောပါတယ်သူအဲ၂ချိန်ပြောပြီးနောက်ဆုံး၃ချိန်ပြောတယ်မင်းနောက်ဆုံး၃ချိန်ပြောမှသိချမှတ်တာနော်တဲ့မိမိမှာပြုတ်ဝေကိစ္စကျန်တာကိုသိရလဲကတညာနဲ့မကျန်တော့ဘူးသိရလဲကတညာအဲ့လိုပြောတယ်အဲ့လိုပြောပြီးတော့သူစောင်းတွင်းဆိုတော့သူချိုးဖို့ရေပုံးလေးကိုနေလန်းတာတယ်အဲ့ရေပုံးလေးနေရိပ်သွားပြီကွာတဲ့အဲ့ဒါရွှေ့လိုက်ပါဦးနဲ့နေဘူးလေဆိုကျွန်တော်သွားရွှေ့လိုက်တယ်သွားရွှေ့လိုက်တဲ့အချိန်မှာပဲဟာဒီသူကြောင်ဝင်ကြောင်ကန်သေးသေးလေးပါအဲ့ကြောင်ကန်လေးလည်းဝင်ပြီးတော့တကားကိုတကားလည်းဘုံတိုင်းဝင်နဲ့ဆွဲပိတ်ပြီးဂလန်းနေပါထူးထူးတဲဝင်သွားတယ်အဲ့တော့ကျွန်တော်တို့ကလည်းဘာဖြစ်လဲဆိုတော့ဩဒီဆရာတော်ကြီးတွေငါတို့များသူတို့စွန့်ပြေးလဲဖို့အတွက်အလားတူအောင်ဦးစီးဦးဆောင်ပြီးတော့လာဒါကြီးကိုစွန့်လောင်းရတယ်တရားလေးကြတော့ဒီတလုံးနဲ့ပြောဖို့သူကဒေါသထွက်သေးတယ်ဆိုပြီးတော့စိတ်ထဲမှာပေါ့နော်ငါဒီကြောင်ဘယ်တော့မှမလာတော့ဘူးအဲ့လိုတွေးလိုက်တယ်တွေးလိုက်ပြီးတော့ကျွန်တော်ပြန်သွားတယ်လှလန်းကြောင်တော့ပြန်သွားလှလန်းကြောင်တော့အစိုးရဒေါသကြည့်လိုက်တော့မရှိတော့အစိုးရမကျေနပ်တဲ့စိတ်ကမရှိတော့အဲ့ကြောင်မှာကျွန်တော်တို့ဒါညာပွင့်သွားလဲလို့မြင်တဲ့အခါကျတော့ဩဟုတ်ကိုကြည့်လိုက်လို့မရှိဘူးလို့ထင်တာဟုတ်လားကိုအဲ့ဒီမှာပြောတာကျန်နာကိုကျန်နာကိုသိတာလေကတညာတော့တော့ဒေါသစိတ်ကိုကြည့်လိုက်တော့ဟုတ်လားကျန်တယ်လို့ထင်တဲ့ဒေါသစိတ်ကိုကြည့်လိုက်တော့ရှိလားဆိုတော့ကြည့်ရအောင်ဟုတ်တော့အဲ့တော့ဘာလို့သိသွားလဲဆိုတော့အစင်ကြည့်ဘူးဆိုတော့နားလေသွားတယ်ဘယ်သူကလှည့်စားထားလဲဆိုတော့ဒီအပူဝေးပြရပဲလှည့်စားထားတာလေအဲ့တော့ကျွန်တော်ကြည့်လိုက်လို့မရှိတာမဟုတ်ဘူးမမကျွန်တော်တို့ထင်တာကျွန်တော်တို့ကြည့်လိုက်မှမရှိတာလို့ထင်တာမမမဟုတ်မရှိတာကိုကျွန်တော်တို့သိသွားတာကျန်တယ်လို့အဲ့တော့ကျွန်တော်တို့ကမဲ့ညံတယ်ရတယ်တော့ဘုံညံကိုမရကတညံကိုမရသေးတဲ့အတွက်ကြောင့်မလို့ပြည်တာတွေပေါ်လာရင်ကျွန်တော်တို့ကဒါကျန်နေသေးတယ်လို့ပဲကျွန်တော်ထင်တာပေါ့နော်တကယ်တမ်းကျတော့အခုကြည့်လိုက်တဲ့ခါကျတော့အခုမေးမယ်လေအဲ့ကျန်တဲ့ကိလေသာပူလောင်မှုကတခြားလားအာယုံလားအာယုံလားဆိုအဲ့မှာတော့ဘာလဲမပါဘူးအဲမပါဘူးလေဒါပြင်ကြည့်လိုက်အပူရဲ့ကိလေသာကြီးကလည်းအသက်မပါတော့အရှင်လားအသေးလားအသေးပါရှင်အေးအရင်တော့ကြည့်ပါစွန့်မယ်ဆိုတော့အရှိထားစွန့်တော့ तू ကအသက်ဝင်တယ်အခုကျတော့အသေးလို့သိသွားတယ်ကျတော့အစင်သေးလို့သိသွားတဲ့ခါကျတော့ဟလာကျန်နာကိုသိတာကတညာတော့ဆိုကျန်နာကိုကျွန်တော်ကြည့်လိုက်တော့မရှိဘူးအသေးလို့သိသွားတယ်ဟလာအဲ့ကျမှရှင်းရှင်းလင်းလင်းစင်ဒီပါလေလို့နားလည်သွားပြီးတော့မှအဲလဲလန်းကြောင်းထဲမှာပဲဆရာတော်ကြီးထိုင်ပြီးပြန်ကြတော့ဟလာအဲသူကတော့ဗာလဲဆိုတော့သူ့ကိုရမ်းတာလို့ထင်သွားမှဆိုလို့ပေါ့နော်ဝီနီးအမတန်လေးစားတဲ့ပုံကူကြီးဆိုတော့အဲ့လိုဒေါသထွက်အောင်ဆောင်ပြီးတော့ကျွန်တော်တို့ကိုထားခဲ့လိုက်တာပေါ့အဲအဲ့ကြတော့ကတညာကိုကျွန်တော်တို့သဘောပေါက်တော့တယ်ရသွားတယ်ဒါဖြစ်လို့ရှိရင်ကျန်နာကိုသိရလဲကတညာဆိုတော့အရင်တော့ကျွန်တော်တို့ကသတိမရှိရင်ကိလေသာကျန်တယ်ဗာပူလောင်းလာတာဥလောင်လာတော့ဒီကိလေသာကျွန်တော်တို့မှာကြံနေသေးတယ်လို့ကျွန်တော်တို့ကအဲ့လိုတည်ရည်စီယူတာ။ဘာလို့ကျွန်တော်တို့ရတဲ့ညံကအဲ့ဒီတုန်းကမဲ့ညံပဲရတာ။ဘုံညံတိမရောက်သေးဘူး။မရောက်သေးတဲ့အတွက်မဲ့ညံနယ်ပဲစဉ်းစားတာဖြစ်တဲ့အတွက်ကိလေသာတွင်းကြံမှုရှိနေသေးတယ်ပေါ့။အခုကျတော့ तू ကအဲ့ဒီကြံနေထင်တဲ့ကြံနာကိုသိတာလေကတညံဆိုတော့ကြံနာကိုကြည့်လိုက်တော့ရှိမှမရှိဘူး။အဲ့ဒါရှိပါ့။အဲ့ဒါကြောင့်လို့ဘယ်အချိန်နေမှ तू ပြောရလဲမလို့ကျွန်တော်တို့ तू ကဒီမဘီမှာရှိတဲ့သင်္ကြန်ကုန်းမန္တမြတုတ်တန်တူတယ်သူကအကုန်ဆောင်ပြီးတော့စားကြကြရတော့ပြီးတော့ရမ်းလဲရမ်းတာပိဋကမိဇာပတ္တရမ်းတာကြီးပေါ့ကျွန်တော်တို့ရဲ့စိတ်အခြင်းတွေကိုသူကမျက်စိနဲ့မြင်လို့မြင်နေတယ်ကျွန်တော်တို့ဉာဏ်ပဲနားမှာကြံလဲဆိုတာသူကသိတယ်ဒါကြောင့်မလို့ကျွန်တော်တို့ကဟာကိလေသာတွေတည်းမရှိလို့ကိလေသာပူလောင်လာရင်ဒါကိလေသာကြံတယ်လို့ကျွန်တော်ထင်တာပေါ့ဒါကြောင့်မလို့အဲ့ဒီနေရာကိုကြံတာကိုသိတာလဲပဋ္ဌဉာဏ်မှာပဲကွာလို့ပြောတာအဲကြံတာကိုကျွန်တော်ကြည့်လိုက်တော့မရှိဘူးလို့သိတယ်အသေးလို့သိသွားတော့ဩဒါတို့ကြည့်လို့မရှိတာမဟုတ်ဘူးတို့ကြည့်လို့သိတာမဟုတ်ဘူးတဘာဝကူကအစင်ရှိပဲတဘာဝကူကအစင်သေးတာပါပဲလို့နားလည်ဝင်ရတော့တဲ့အတွက်အလဲလန်းကြောင်းထဲမှာပဲကျွန်တော်တို့ကတညာမဟုတ်ဘူးကျွန်တော်ရခဲ့ပါလေရခဲ့ပြီဆရာတော်ကြီးကိုလည်းတာကြတော့ပါပဲပြီးတော့ကျွန်တော်တို့ကတညာကိုရရှိတဲ့အတွက်လည်းကြံတဲ့ကျွန်တော်ဓမ္မမိတ်ဆွေအကုန်လုံးလည်းဟလာဒီကတညာကိုရအောင်ပြန်ပေးနိုင်တာဖြစ်ပါတယ်အဲ့ဒီ
အဲ့တော့ဆိုရမလားမသိဘူးရပါပြီဆရာရပါပြီသာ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 โอเคโอเคเตียเอ้ดิมะเสจาปัญญาวิมุตติมหาอเยจีซงဖြစ်တဲ့ဒီกตญาณကိုစတင်ဖွင့်ပေးတာဟာခုနနာကြပြီเตียရှင်းပြတဲ့အထဲမှာလဲပါပါတယ်ဒီအရှင်တိတ်တရမထေပေါ့နော်မဟာထေပေါ့သူကနေပြီးတော့ဖွင့်ပြခဲ့တာဖြစ်ပါတယ်ဒီဇလန်းအကြောင်းလေးကိုကျွန်တော်သိတဲ့လောက်လေးနည်းနည်းတင်ပြခွင့်ပြုပါဆရာတော်ကြီးအဲ့ဒီဆရာဦးမောင်ကဒီဆရာတော်ကြီးတော့ခုနတရားပြောသွားတဲ့အထက်မှာလည်းပါပါတယ်ဒီစွန်ကွန်ကိစ္စမိုးရွန်းကာလမျိုးဆိုရင်ခဲတာပေါ့နော်ခဲခဲတဲ့အခါကျတော့ဆရာတော်အကြီးအပါဝင်ပေါ့နော်တရင်သုံးနေတဲ့ယဟန်နေတန်ဃာတော်တွေအတွက်အဆင်ပြေဘူးဆိုပြီးတော့တရားကစွန်လောင်းတဲ့ကိစ္စကိုစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဒါတမိုင်းအထောက်ထားအနေနဲ့ကျွန်တော်ကိုယ်တိုင်တွေးဆခဲ့တာဖြစ်ပါတယ်ဒါဆရာနဲ့ကျွန်တော်နဲ့တော့တွေ့တာမဟုတ်ဘူးဆရာတော်ကြီးကကျွန်တော်ကိုဗာပြောလေဆိုတော့အောင်နဲ့မင်းဟိုမှာမိသားအဖွဲ့ခေါင်းဆောင်နေမင်းသွားတွေ့လိုက်အောင်အဲ့လိုလေးမင်းကြပါဘူးနောက်ကြမှာပြန်ဆက်ဆက်ကြည့်တဲ့အခါကျတော့မှဆရာဦးမောင်မောင်နဲ့အဖွဲ့ဖြစ်တယ်ဆိုတာသိရတာဖြစ်ပါတယ်ကာလကျွန်တော်ဆရာတော်ကြီးကိုခုတွေ့ခဲ့အချိန်ကတော့1992ပတ်ဝန်းကျင်လောက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆရာဟာတရာတရားအားလေကောင်းနေဆိုတာအဲ့လာတွေ့ရှိရပါတယ်အဲ့ဒီဒီတရားလေးဖြစ်ပေါ်လာပုံကတော့ဆရာနဲ့ဆရာတငယ်ချင်းကျွန်တော်တို့မန္တလေးသားပေါ့မန္တလေးသားဒီတရုတ်ကာပြပေါ့နော်သူကဘွဲရပြီပေါ့ဆရာနဲ့တက်တူရွယ်တူလောက်ဖြစ်မယ်ထင်ပါတယ်အဲသူ့နာမည်တော့ကျွန်တော်မေ့သွားပြီရင်းတော့တခါတော့ကတော့ဟို comment တစ်ခုမှအတိအကျလေးကျွန်တော်မှန်ခဲ့ဦးတယ်အခုပြန်စဉ်းစားတဲ့အခါကျတော့ပေါ်မလာတော့နာမည်3လုံးနဲ့ဖားပါတော့အဲ့ဒီအကိုနဲ့ဆရာနဲ့ကဒီလိုဆွန်းလောင်းမှုအတွက်ကိုလာတာလာတဲ့အချိန်ကျတော့အပွားတဲ့ခုနဆရာပြောတဲ့ထဲမှာလည်းပါပါတယ်ဟလာဒီသစ္စာဉာဏ်ကိစ္စဉာဏ်လားသိရဲ့ကတဉာဏ်တော့ငါမသိသေးဘူးကွာလို့ပြောတော့တကယ်ချင်းတော့ဟဲ့အောင်မင်းဆရာတော်နဲ့တန်ဃာတော်တွေဆွန်းလောင်းနေတာပဲမီးလိုက်ရတာပဲကွာဟာမမီးဘူးကွာဘာဖြစ်လို့မင်းသိတဲ့အတိုင်းပဲလေတဲ့ဆရာတော်ကြီးနာမှာဘသူကတ်ရဲလို့နဲ့ဟိုဘာကြောင့်လဲဆိုတော့ဆရာတော်ကြီးကလူစီကတိတ်မကြိုက်ဘူးဘာကြောင့်မကြိုက်ရလဲဆိုတော့သူလုံးထောင်နေတဲ့အလုပ်တွေကအများအပြားရှိတာကိုဒီသာနာတော်ရေးအတွက်ဒီကျန်းစာအုပ်တွေပြုစုတယ်ကျန်းစာအုပ်တွေဖတ်ရတယ်အဲ့ဒီခါကျတော့ဒီဝေကုဏစွန်ကွန်ကိစ္စတို့ဘာလို့ဆရာတော်ကြီးကအလေးမထားတော့ဘူးအဲ့ဒါတိတော့ဆရာဦးမောင်မောင်ကမလျှောက်ရဲဘူး။ဟိုကလည်းသူ့တငယ်ချင်းကလည်းလျှောက်မလျှောက်ရဲဘူးလျှောက်အဲ့လိုနဲ့အဲလုံလာထွေးလာနဲ့ဆရာတော်ကြီးအကြောင်းကိုရောက်လာတဲ့အချိန်မှာအဲဒီမိကွန်းမိခဲ့တာဖြစ်ပါတယ်။အဲ့ဒီကာလတုန်းကဆရာနဲ့သူ့တငယ်ချင်းဟာစပိန်တစ်စီးကိုအခုနလိုတဲ့အဲဟွာပေါ့နော်အဲတွန်းလာရတော့ပေါ့ဗျာမိုးရွန်းကာလတွန်းလာတဲ့အခြေအနေစဉ်းစားကြည့်လို့ရတယ်ပေါ့နော်။အဲအဲ့ဒီလိုလေးဆိုတွေ့ရပါတယ်ဘာလို့နောက်ကြခုနကတဉဏ်အတိပ္ပယ်ကိုဆရာလှည့်လန်းကြောင်းမှာမရောက်သေးခင်မှာဆရာသူတငယ်ချင်းကိုမြည်တွင်တောက်တီးတာပေါ့မင်းငါပြောသားပဲကွာအာဒီဆရာတော်ကြီးကမင်းစီကံတလောက်ကြည့်တာကိုမင်းမြောက်ပြီလို့ငါဒီမမီးရဲ့မီးရဲ့နဲ့မီးလိုက်ရတာပါညာပေါ့အဲသူတငယ်ချင်းရဲ့ကျေးဇူးကိုလည်းကျွန်တော်ဒီနေရာနေပြီးတော့မှတ်တမ်းတင်ပါတယ်တော့ကျွန်တော်ပြန်ပြီးတော့သူတငယ်ချင်းနဲ့မြေအပြည့်စုံလေးရရင်တမိုင်းချောင်းလေးတပွင့်ကျွန်တော်ပြင်ပြပေးပါမယ်အဲ့လိုလေးရှိခဲ့ပါတော့ဆရာတော်ကျွန်တော်ဟာဒီတာဝန်နဲ့ဒီမိတ္တလာမှာတာဝန်ထမ်းဆောင်တာပေါ့တာဝန်ထမ်းဆောင်ရင်းနဲ့ဒီပြင်မလာဟိုအလုတ်လာလောက်ရတော့အလုတ်လာလောက်တဲ့အခါကျွန်တော်တလားလောက်ချိန်ရတယ်နိချိန်ရတော့ကျွန်တော်ကဆရာတော်ဦးစိုးတီးကပြင်မလာစာအုပ်တွေဖတ်ပြီးတော့ဒါသဘောကျတယ်ပေါ့နော်အဲ့မှာမဟာမြိုင်ဆိုတာလေဥသောတိကမဟာမြိုင်ဆိုတော့မဟာမြိုင်ကဘယ်သူလဲလို့မြေတော့ပြမနာသာတော်တော်များများမသိမသိတော့ကျွန်တော်အဲ့ဒါနဲ့ပြမနာပေါ့ပြမနာတက္ကသိုလ်ဒေသန်သွင်းပေါ့နော်အဲလက်ရှိလက်ရှိပါတယ်အဲမာယူဒေါခင်ဝင်းပေါ့အဲသူကကျွန်တော်တို့အဲ့ဒီတော့ကက်ဆက်တိတ်ခွေခဲ့ဆိုတော့ကက်ဆက်တိတ်ခွေရောင်းပါတယ်အဲကျွန်တော်တို့ကဝေါ့ကမန်လေးကိုသူ့ဆိုင်ရဲ့ဝယ်အားပေးရင်းနဲ့
အဲကျွန်တော်တို့အလားလေးကိုပြောပြတာပေါ့နော်အဲပြောပြတဲ့အခါကျတော့အဆရာတော်ကတော့တဲ့ဒီဒီဆယ်မိုင်ကုန်းကိုကြွားသွားပြီတဲ့ USN ခုနိုင်မှာမဟုတ်ဘူးတဲ့ဒါပေမဲ့ဆရာတော်ကြီးရဲ့ဆရာတော်ရဲ့ဆရာတော်ကြီးရှိပါတယ်ဆိုတော့အဲ့ဒါနဲ့အဲအဆက်ရသွားတယ်ပေါ့နော်အဆက်ရသွားတော့ကျွန်တော်အဲရှာမယ်လို့တော့အဲ့လိုနဲ့နောက်ပြီးတော့လဲဆက်တဲ့တင်ပြရရင်ခုနဒီဆရာတော်ကြီးကတောဝါကိုတံပိုးထားပါတောဝါဆိုတာကတော့တာမန်အဖိုးကြီးယဟန်နေရာတော့ဝါရွန်း3လဆိုရင်ဝါကျက်တယ်ပေါ့နော်ဒီလိုဒီခြေတကင်အရှေဆရာတော်တွေကြတော့သူကဝါရွန်း4လကိုတံပိုးထားတယ်ဝါရွန်း4လအထိအဲသူတို့မကျိုးမပြတ်စောင့်စည်းနိုင်တဲ့တောဝါတဝါရရှိယူအင်မတန်မှအလေးနဲ့ထားတယ်ပေါ့နော်အဲတံပိုးထားတယ်အဲ့တော့ဒီဒီတောဝါစောက်တီအဲပြီးလို့ရှိရင်ဒီတစားမုံလာပြီးကြော်လို့ရှိရင်ဆရာတော်ကြီးကမလုပ်လဲဆိုတော့ကျွန်တော်တို့တိမ့်တမိုးပွဲလုပ်တိမ့်တမိုးကမြန်မာပြည်အနှံပြားကဒီတိမ့်တမိုးချင်တယ်ဆိုလို့ရှိရင်ဆရာတော်ကြီးကိုယ်တိုင်ဟလာဒီဒီသူ့ရဲ့တပည့်အဲတာဝကဒီယဟန်တန်ဃာတွေနဲ့အတူကြွားရောက်ပါတယ်အဲ့လိုကြွားရောက်တဲ့အခါမှာဒီတိမ့်ကိုကျွန်တော်တို့ပင့်နေသူဘက်ကဒီဆရာတော်ကြီးတွေနေတင်နေရာထိုင်ခဲ့တယ်လေမပူအောင်အဲဆရာတော်ကြီးကဒီကျွန်တော်တို့ဘလက်ကလထိုင်တလုံးရှိရင်ပြီးပြီအဲသူကအဲ့ဒါနဲ့ပဲတည်င်းသုံးတာဖြစ်တယ်ဟိုခန်းခန်းနာနာဒီလိုတော့ကြောင်းဆောင်နေမှာတည်င်းသုံးတာမဟုတ်ဘူးဒါလေးကိုလည်းကျွန်တော်ကအမှတ်တရဘာလို့ပြန်ပြောရလဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းတိမ်ပွဲစားလုပ်ခဲ့ဘူးလို့နော်အဲဘယ်နေရာနေပြီးတော့တိမ်သမုံမယ်ဆရာတော်ကြီးပြင့်ပေးပါလို့ဘာလို့ဆိုရင်အဲလိုအဲရွှေစည်တီဆရာတော်တို့အဲကျွန်တော်တို့ချိတ်ဆက်ပြီးတော့ဆရာတော်ကြီးကိုရှောက်တာပေါ့နော်ဆရာတော်ကြီးအဲ့လိုပြန်လုံတော်မူတဲ့အချိန်က2004ခုနှစ်အဲ22ရက်9လ2024ခုနှစ်ည20:25ပေါ့နော်8:25မိနစ်မှာဘဝဆက်တဲ့အပြင်းငင်းပြီးတော့ခန္ဓာချုံငင်းတော့ပါတယ်အဲ့တော့ဆရာတော်ကြီးအဲ့လိခန္ဓာဝယ်မချမီဒါကျမ်းမာရေးတော်တော်လေးသူ ਆ ပေါ့နော်သွားနိုင်လာနိုင်မရှိမီအခြေအနေမှာတရင်ရပါတယ်။ရွှေစည်တီဆရာတော်ကြီးဆရာနေတရင်ရတဲ့ကားပဲ။ဒကာကြီးတို့တင်သမိုးပွဲတွေအဲ့လိုကြောက်တာလာတဲ့သူရှိအမြန်ဆက်သွဲကြအမြန်လှုပ်လှုပ်ကြဆိုကျွန်တော်တို့သဘောပေါက်လိုက်ဆရာတော်ကြီးမကြမီမှာခန္ဓာဝင်ချတော်မျိုးဆိုသဘောပေါက်လိုက်အဲ့ဒီအချိန်မှာကျွန်တော်တို့လှုပ်ရှားရှိတဲ့လှုပ်တွေကိုအမြန်ဆုံးတော့လှုပ်ကြိုင်ဆောင်ရွက်ခဲ့ပါတယ်။ဆရာတော်ကြီးတင်သမိုးတဲ့အလုံးပေါင်းဟာတရားရှိလို့မဟုတ်ပါဘူး။တင်လုံးပေါင်း190ကျွန်တော်တို့မြန်မာပြည်အနှံ့ပြပေါ့နော်တင်ဆရာတော်ကြီးကိုယ်တိုင်ဦးစီးပြီးဆောင်ရွက်ခဲ့တဲ့မှတ်တမ်းမှတ်ရတွေ့ရှိရအဲ့ဒီမှတ်တမ်းမှတ်ရတွေကိုဘယ်မှာတွေ့ရမလဲဆိုလို့ရှိရင်ဘယ်မှာတွေ့ရမလဲဆိုရင်ကျွန်တော်တို့ဆရာတော်ကြီးရဲ့မွေးစာတီဇမဲသင်ကျွန်တော်တို့ဂျောနာမေကတော့ငဘူးချင်းရွာပေါ့နော်တောရကျောင်းနာမေကတော့ရန်ကင်းတောရဖြစ်ပါတယ်အဲ့ဒီရန်ကင်းတောရမှာအဲတော့ကြောက်စာအချက်90နဲ့မတန်းတင်တာပါလေမတန်းတင်တာပြီးတော့ဆရာတော်ကြီးကကလာကုနာတင်ပြပါတိုင်း22ရက်9လ2024ည8:25မှာခန္ဓာစာသိမ်းတော်တဲ့အချိန်မှာဝါတော်63ပါရရှိပါတယ်တက်တော်83နဲ့ရှိပါတယ်အန္တိမဇာပနာကတော့26ရက်9လ2024မွန်းလွဲတနာရီမှာကျင့်ပါခဲ့ပါတယ်အဲ့တော့ဒါလေးနဲ့အမျိုးပြီးတော့ခရနဲ့စကားပြန်ကောက်ရလို့ရှိရင်ဆရာတော်ဦးစောဒီကကိုရှာဖွေရင်းနဲ့ကျွန်တော်အဲ့ဒါဆရာတော်ကြီးနဲ့အလိုဖူးတွေ့ခွင့်ရခဲ့ပါတယ်ဖူးတွေ့ခွင့်ရခဲ့ပြီးတော့ကျွန်တော်တို့အဲ့အဲ့ဒီမှာခုနပြောပြတယ်မှာပေါ့နော်ဆရာကိုယ်တိုင်ဘာကြောင့်ဆရာတော်ကြီးဒီဘိုးတွင်ကာလဆွန်ခွန်ခက်တဲ့အချိန်မှာအာဆွန်လောက်တဲ့အလုပ်ကိုစတင်ဥဆောင်တာကျွန်တော်တို့ကျမတို့ရဲ့တပ်ပုရိသဆရာဥမမုံစတင်ခဲ့တယ်ဆိုတာကိုကျွန်တော်အခိုင်အမာအဲမှတ်တမ်းတင်ပေးအဲဆက်လက်ပြီးတော့ကျွန်တော်ဒီစီဇန်လေးစတင်ဖွင့်လိုက်ရတယ်ဆရာဥမမုံကိုစဖွင့်ပေးခဲ့တယ်ကတညာဖွင့်ပေးခဲ့တယ်ဆရာတော်ကြီးအရှင်တိတ်တရမဟာထေရကိုကျွန်တော်တို့တန်တာသတိရရင်လည်းကျွန်တော်ပထမဆုံးစတင်ဒီစီဇန်စတင်ဆောင်ရွက်တာဖြစ်ပါတယ်စီဇန်နံပါတ်1လေးကတော့ဆရာတော်ကြီးအရှင်တိတ်တရမဟာထေရမ
ဆရာဦးမောင်မောင်ပြမနာနဲ့ရန်ကုန်ဖွဲ့လို့ပြောပါနော်ဆရာတရားဝယ်တယ်မှာရန်ကုန်ဖွဲ့ကိုခန္ဓာဝယ်မချမီတလအလိုကျွန်တော်တို့ဓမ္မစကြာပညာဝင်းမုတ်တီရဲ့အထူးလိုက်နာကျင့်သုံးပင့်သောနောက်ဆုံးအဆုံးမဩဝါဒ၃ချက်ကိုမိတ်ချခဲ့ပါတယ်အချိန်အားဖြင့်၉မိနစ်နဲ့၁၈စက္ကန့်ကြာပါတယ်ခင်ဗျာကျေးဇူးပြုဆရာတော်ရဲ့တရားတော်ဟာဖွင့်လှစ်ပေးပါကိုနေလင်းအောင်ဆောင်ရွက်ပေးပါဒီသူလူဆန်းဆန်းအဲ့ဒီဆရာဦးပြည့်စရာဆိုရလဲပဲသူလူဆန်းဆန်းဒီကတညံကိုကျွန်တော်လည်းမေးပြီးတယ်မေးပြီးတော့ကတညံကိုအရှင်ပြရတပည့်တော်တို့ကမရဘူးဗျာလို့ဒါညံမလို့သဘောမပေါက်ဘူးခင်ဗျ။တိဆာညံနေအဲ့တော့ဒီတိဆာအနယ်ဒီတိဆာညံနေပဲအကုန်သိနေ။အဲ့တော့ဒီတိဆာညံလည်းဘာဝတ္တပတ်လို့လဲသဘောပေါက်တယ်။ကတညံကြတော့ကမပိုင်ဘူးဖြစ်နေတာ။အောင်ကတညံကိုပြီးတော့ကတညံသူချေလိုက်တယ်။ချေလိုက်တဲ့ချိန်မှာသဘောပေါက်။အဲ့တော့တော့နောက်ဆုံးပြန်လာမှုကနေတလောက်တော့နေတော့သွားသေးတယ်ညံမောအခွဲနေလားတော့။အဲ့ဒီမှာသူကပန်းကားရနေစပန်းစလောဝိုင်းလာတာသူကဘယ်သူမှမဝင်ရတော့ဘူးယောဂလည်းအသေးတစ်ချက်မရှိတော့သူတို့ကြတော့စီဖို့ဆရာကြီးရှိတော့ကျွန်တော်မူကဏိတလာတော့လို့အဲဘယ်သူမှပြေမှာတော့အဲကျွန်တော်တို့ကဆွတ်ဆွတ်ရွရွခန်းလိုက်မှတော့ဘေးကတန်တာတော့လည်းထိုင်ကြည့်တာကျွန်တော်ဝန်သားမမြင်ဘူးလင်းလာပါတော့အဲဆရာခိုင်းရလေအဲသူ့အခန်းလေးကဟိုပေါ့ဆယ်ပြပတ်လေလောက်ခန်းလေးနဲ့ကြောင်းလေးတခါလေးကိုပိတ်ထားအဲ့တော့အပြင်ထွက်ပြီလားအပြင်ထွက်တာလဲတကားလေးပြိတဲ့ကြားလေးထွက်လာဇံတော့ဇံကြတာကောင်းငင်ပြန်ကြတော့ဒါအလာလုံးတစ်ချက်ပြည့်အပြင်ကြတယ်လို့တကားလေးပြိရင်လည်းခိုင်မုံဘွားပြောက်အဲ့ဒါတစ်ချက်ပြည့်အဲ့တော့အဲ့ဒီမှာသူပြောတာကဘာလို့လဲဆိုတော့ဘယ်ကလာကြလို့နဲ့မြင်လို့လဲအာလူလေးနဲ့မတွေ့ချင်ပါဘူးဆိုတော့ဘွားလည်းတွေ့ရသေးတယ်ဘယ်ကလာတပည့်တော်ကကြီးကြပါဗျာလို့အရှင်မြတ်ကြောင်းမှာဝါရုံမှာပါလာလာလေနှစ်တိုင်းဆုံးကနေတကဘာမိသားမောင်မောင်ပါလို့ပြောတယ်။ဒီကွာအဲ့ဒါလည်းမကြောက်ဘူး။နောက်တစ်ယောက်ကပြောတယ်ပြီးတော့ရန်ကုန်လာတော့ဗျာဆိုအကျဉ်းပေါ်ပြောတယ်။ဒီအဲ့ဒါလည်းမကြားပြန်ဘူးဟာပြောသူလည်းသဘောပေါက်လာ။အဲ့လိုနားမကြားမှုမျိုးကွာတဲ့။ငါရဲ့အမိဘက်မှလည်းမရှိဘူးတဲ့။အဖဘက်မှလည်းမရှိဘူးတဲ့။အမိကြီးအဖကြီးဘက်မှလည်းမရှိဘူးကွာ။ငါအကြောင်းထဲမှာကွာတဲ့။တောက်တဲ့တကောင်အော်လေကွာအရင်တော့တောက်တဲ့လို့ဩရင်နဲ့အဲတောက်တဲ့တဲ့ဩရဲတန်ကြားရင်တောက်တဲ့လို့လည်းသိတယ်အခုကျတော့တောက်တဲ့လို့ဩရဲတန်ကြားတယ်တောက်တဲ့လို့မသိတော့ဘူးဟာဒိုင်းနီပတ်မှာဘာလို့မသိကဲလေလို့ကဲပညာကဲအခုမဒီအဲ့မှာဘုမဒီပညာသူရတယ်ဆိုတော့သူပြောသွားတယ်တောက်တဲ့လို့မသိဘူးလို့သိမှာလို့အဲ့အတန်ကြားလာတယ်ဟာအာယုံလို့သိတယ်နိဗ္ဗာန်လို့သိနိဗ္ဗာန်ချမ်းသာလို့သိစင်ကြယ်လို့သိအပြည့်တော့သူမပြောသွားဘူးအဲတောက်တဲ့ဩဇာတော့ကြားတယ်တောက်တဲ့လို့တော့မသိတော့ဘူးအမှန်တကယ်တော့တောက်တဲ့ဩဇာကြားတောက်တဲ့လို့လည်းသိတာပေါ့ဒါပေမဲ့ဉာဏ်ကိုပြောချင်တာပေါ့အဲ့အချိန်တော့ကျွန်တော်တို့အချိန်မသိခဲ့ဘူးအဲ့ဒါလည်းသူပြောသွားတယ်အမှတ်တမ်းလေးပေါ့ပြန်နေခဲ့နောက်တစ်ခါသူကမလဲဆိုတော့တက်စိတ်တစ်စိတ်ကကြွားတယ်ကြွားတယ်မှာခုနကပြောမစားဘူးတော်တယ်မှာမသိလေတယ်အဲ့ကွာခွေးအောင်တန်ကြားရင်ရွာလို့သိတယ်ကြီးကြီးထူးတန်ကြားရင်ရွာလို့သိတယ်ဒါပေမဲ့ကွာတောင်မြက်ကခေါက်ကမြောက်ဘက်သွားတယ်ဘာဖြစ်လို့လဲသိလားသိဘူးလေရတယ်အေးကွာမထမင်းမစားတော့အားနေနေရလေကွာတဲ့အားနေနေတော့တောင်မြက်ကတန်ကြားရင်မြောက်ကလို့ထင်တာတယ်တောင်မြက်ကခေါက်ကတောင်မြက်လို့ထင်တာတယ်အဲ့တောင်မြက်ကကြီးကြီးခေါက်ကတော့မြောက်ဘက်သွားဘယ်ပြင်းမလဲတဲ့ကွာအဲ့နွားကြောင်သားတယောက်ကပြောလို့ရွာအဲ့ဘက်မရှိဘူးဒီဘက်ရွာရှိတယ်ပြောတော့မှရွာရဲရောက်လာတယ်ရွာရဲရောက်လာတော့လည်းဗာပြောလဲဆိုတော့အဲစစ်ဘုရားပြောတယ်သူမတိဘဲနဲ့ခမင်းနေသူ့စစ်သားတွေဘုရားမကြည့်ပါနဲ့ပြောတယ်ဘာဖြစ်လို့လဲတိလာတိဘူးလေအေးကွာတယ်မင်းစားပြီးတဲ့အချိန်ကအဝကျူးလိုက်ရင်လည်းစားပြီးတဲ့အချိန်ကတည်တာပဲဘာလို့တော့ခုနှစ်ရက်လောက်ဒီမင်းမစားတော့ဒီဝန်းထဲကဂစီဓာတ်ကမချက်နိုင်ဘူးလေဂစီဓာတ်လည်းမထွက်ဘူးလေအဲ့ဒါမှဘိုင်ထဲမှာတို့ဆောင်ကြီးတို့ဆောင်ကြီးထိုးထားတယ်လို့ပဲစားပြီးတဲ့အချိန်ဟိုကစားပြီးစားလို့ရရတယ်စားပြီးတဲ့အချိန်တည်ရတယ်အဲ့တော့နည်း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 ပဲကြည့်ရတယ်ဟိုကမကြည့်ရဘူးတရားဟောလို့ရှိရင်နည်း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 ပဲဟောပေါ့
ပြီးမဟုတ်ပါဘူးကွာကျွန်တော်တော့ချားရတယ်ဒီမိုဒီတချပ်လိုက်အဲ့ဒါကအကုန်မှားသွားတာအော်မျောနေတဲ့လူကိုမတိရဘူးလေအာငငယ်တော့ကွာတယ်ငါငါဖျားဖျားပြီးတော့2ရက်လောက်မျောနေတာအဲ့အချိန်မှာသူကလက်နဲ့သွားတော့မထိုးပါဘူးထိုးသေးတာလေကြည့်အဲ့ကျွန်တော်မယုံဘူးတော့ဗောတယ်နော်လက်တွေ့ကျွန်တော်တကယ်ချင်းအမေတယောက်တည်သွားတော့မှသိပါတယ်သူကမျောနေတယ်နေရတော့ရှိဘူးမျောနေတဲ့ခါကျဘယ်လိုလုပ်ရလဲဆိုတော့အဲ့အချိန်မှာသူတည်သွားတာထူးဆန်းတယ်သူစီကျူရှိတယ်ပေါင်မှာစီကျူဆက်လေးကတ်ကတ်တဲ့အချိန်ကကျတော့အဲ့မှာပြက်စိတ်ကအုံပြီးတော့ကတ်တယ်ကတ်တဲ့အချိန်မှာဖတ်လို့ကျွန်တော်ကတဆက်တော့တည်သွားတယ်ဒီမှာဒီဆရာတော်ကြီးပြောတယ်ဟုတ်တယ်အဲ့တော့ဒီတိုင်းပဲပေါ့အခုဝိရိယကိုနားထောင်တယ်နားထောင်ပြီးတော့မှသူအမှားမှမဆုံးဖြတ်နိုင်မျောသွားတယ်ကြည့်အဲ့အချိန်မှာအတင်းသွားပြီးတော့မှမထီရဘူးလို့ပြောတော့ပေါ်ကြီးတဲ့ထူးလို့ရှိရင်တော့အဲအဲ့ဒါဆိုတော့တီးလို့ရတယ်ပြောကြည့်ပေါ့စဉ်းကြဲလဲတော့တော့ပြောကြည့်ပြောကြည့်လို့မှသူကပြန်ပြီးတော့မှမလုပ်ဘူးဆိုလို့ရှိရင်စက်မဟောတော့နေတယ်တခါအဲ့တော့ဟောဟောဒီလိုပဲသင်ပြတယ်အစဉ်ကြဲတဲ့မနောကိုအော်လို့နားလည်သွားပြီဒါတွေကသူကပြန်ပြီးပြောပြီဆိုပြီးဆိုတော့အဲဒါဆိုတော့ဒါဝမှုတီတရားဆက်ပြီးလို့ရပြီဆရာတို့အမျက်ဆုံးတရားပေးခဲ့ရမယ့်လူမျိုးဟုတ်တယ်ထွက်ပြီလားလူပြီးအဲ့တော့အဲ့တန်ကတော့အဟောပါလားအဟောရဲဘယ်သူကအပြုမကောင်းသူကိုယ်တိုင်ပြောထားတာလဲဘယ်လိုလုပ်ပြီးတော့မှဒါတွေ့တာအဲ့တော့သူကြောင်းသားလူတွေတော့မှဟာလားသူ့ကိုပြုစုနေကြတဲ့တန်ခါတွေတော့မှဒီဆရာတော်ကြီးကပြန်တည်ပြတ်တယ်ကျန်တာမသိပါဘူးဒီသွားတာဘယ်လောက်တော့ဘယ်ဒီအဲ့ဒါအဲ့ဒီတည်းမှာတရားဟောပြီးတော့မှဘာလို့လဲဘယ်သွားလဲသူဟာဒီကလည်းသူကြီးတယ်ကျွန်တော်ကျန်ရတော့ဆိုပြောနေကျွန်တော်ကျန်တာကျန်လိုက်၄၅၀လမ်းမရှိသေးဘူးဆရာတော်ကြီးတော့ဓာတ်ပုံတော့ကိုးရလိုက်မှာဆိုနောက်ထပ်လိုက်တာမရှိတော့ဒါကဘုန်းတော်လည်းမကြောက်ပိဿနဲ့မကြောက်ဒီထိုင်ပေါ်နဲ့ကြောင်းလေးပဲကြောင်းလေးရတယ်ကိုတကားရပိတယ်သစ္စာရကားတယ်ဖွင့်ရင်လည်းကုရီကုရန်ဆိုတော့ကြားပါခြေလမ်းဆယ်လမ်းနဲ့ရှိရင်နောက်လည်းကြည့်မရှိတော့အာဝိမုတ်တိညာနေရတယ်ဒါသူတို့ကခက်တာကဘာလို့ပြန်မပြောတာလဲဆိုတော့သူတို့ကဒူရင်ကျင့်နေတယ်ရလာကြတာပြောတယ်ဒူရင်ကျင့်နေတဲ့ဇာန်နေရောဒီဝိမုတ်တိအတိညာနေပါဝိမုတ်တိတိကသူကပိရိကတ်သုံးပေါ့အဲ့ကျင်တော့ငါမပဲလို့ဆရာတော်ဥစိတ်တရားပြုံးတာပေါ့လားဖူးပါတယ်သူ့ရဲ့စီမံကိုကြားတယ်အဲသူကအပြည့်ကတော့မယူလိုက်ဘူးယူလိုက်ပဲနဲ့အဲသူကဒီဗမာနိုင်ငံမှာတနိုင်ငံလုံးမှာရှိတဲ့တင်းငင်းကုန်းတွေအကုန်ကုန်သူမြောက်ပြည့်တင်းငင်းကုန်းမရှိတော့တိုင်းမှာသူကအဲ့ဒီစင်ကသူနေတဲ့တောတစ်ပါးချောင်းလေးတစ်ပါးချောင်းလေးဆိုတော့သူကဟိုဟာပေါ့ရှင်မကဲ့အောင်လာကလေးတစ်လုံးသာလောက်လေးပဲအိမ်လေးလုပ်ပြီးတော့မှချပြတာတော့တိုင်းမှာတစ်ပါးလည်းသွားနေတယ်အဲ့ဒီမှာဆင်းရလာပြီနှောင်းနှက်ကုန်အပေါ်ကဒီသွတ်ပြားတွေပါလေအကုန်လုံးတွန့်ပေါ့ခရခရတကူလုံးကတည်တော့မှာအဲ့ဒီမှာသူကရဏသုတ်ရွတ်လိုက်တာပါအဲ့ဆင်းကကွာနှောင်းထောင်ပြီးអော်ပြီးပြေးတယ်လုံးတာပဲငါတို့အဲ့နောက်ပိုင်းနေရဏရဏသုတ်မရွတ်တော့ဘူးတော်ရမနေရပြည့်လို့ပြောတယ်အတင်းညာကုန်တွေပါလေသွားလို့ရှင်ကွာအမဲသားမစားဘူးပြီးတော့တင်းညာကုန်နဲ့မွေမြစ်တာပို့ပြီးဝင်ရတယ်အဲ့မှာဘုရားထဲအဲ့ဒီတင်းညာကုန်နဲ့ဒီထိုင်နေတော့လေလာလာပဲကွာတဲ့ဒီတရေတွေပါလေကလာပြီပဲကွာတဲ့သူတို့ကအမြင်နဲ့ဟိုမျက်နှာမူပြီးမထိုင်ဘူးတဲ့ကြောပေးပြီးတော့ထိုင်တယ်သူတို့မျက်နှာတွေကြာဘူးတဲ့အဲ့တော့အဲ့ထဲမှာသူကလည်းမြစ်တာပို့လိုက်မလိုက်လဲချွတ်တယ်ပြစ်တမ်းဝင်ဝင်ရပါကြတယ်ကွာတဲ့သူကတော့အဲ့ဒီလူတွေပေါ့သူကတော့အဲ့လူတွေဖြတ်သန်းလာပြီးတော့မှသူကဒီအပင်ရှင်တွေလဲရတယ်အစမ်းလေးလဲရတယ်ဒါပေမဲ့လည်းနောက်ဆုံးဟလာဒီကင်ဆာဖြစ်တယ်ဆိုတော့သူလည်းဒီရောဂါကြီးကျေးမိခံတာယူသွားတာအဲ့ကိစ္စဆိုတော့တော်တော်ဆိုးတာဟိုထူးဆန်းတာတွေပေါ့ထူးဆန်းတာတွေပါလေတွေ့ရတယ်ဟာအဲ့ဒီဝိနည်းသိက္ခာနဲ့လည်းအညီနေသွားတယ်ဟာဝိနည်းအသက်ပေါ့နော်ပြီးတော့လည်းဒီဥမ္မတိတရားလေးရတယ်ဘာကြောင့်တရားတစ်စက်မှမဟုတ်အကျွန်တော်ကလည်းမေးလို့ဆိုတာကြောက်အဲ့ဟန်ဆောင်ပြီးမေးတဲ့လူဆိုလည်းမောင်းထုတ်လိုက်တယ်ဟန်ဆောင်ပြီးတော့မေးရင်လည်းသူတို့သိတယ်ဒီလူကတကယ်တရားလို့ရှင်လို့မေးတာပေါ့ကျောင်းနဲ့တရားလို့ရှင်လို့လာတာလောကစီဝါရေလောကပြည်ကြောင့်လာတာပဲဘုရားကဆိုင်တဲ့မောင်းတကယ်ကိုသာနာမှာနေပြီးတော့မှအဲ့ဒါတွေသူကမှားသွားသေးတယ်တရားဟောတဲ့ဆံမှာအ
โอเคဒီတရားတော်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဓမ္မစကြာပညာဝမှုတီလေးလာလိုက်စားသူအားလုံးရဲ့မှာအစဉ်အမြဲလိုက်နာကျင့်သုံးရမယ့်တာဝန်လေးလို့ကျွန်တော်မှတ်ယူပါတယ်အဲ့တော့ဒီမိန့်ခွန်းကိုမေးခဲ့တဲ့သူကတော့ကျွန်တော်အထင်ပြောတာပေါ့နော်ဒီမြောက်တကူဆရာဓမ္မရိပ်တာလေးမှာဆရာနေထိုင်စဉ်လုံးကဒီတရားလာမေးမြန်းတဲ့ဒီတော်နေနေဝင်းအတန်လို့ယူဆပါတယ်မှားရင်လည်းအဲပြင်ပေးပါနော်အဲနောက်ဆရာနဲ့အတူဇာတော်ကြီးခန္ဓာဝင်မချမီတလလို့ဇာတော်ကြီးရဲ့ယောဂဝိရဏအပြင်းထန်ခံစားနေရခြင်းကာလမှာဆရာနဲ့ရန်ကုန်အဖွဲ့ဆိုတဲ့နေရာမှာဆရာဦးစိုးမြင့်ကျွန်တော် Facebook နာမည်ခရီးပေါ့နော်သူလဲဆုံးပါတော့ပါအဲဆရာဦးမမုံတို့လည်းစောပါတယ်နော်ဆရာဦးဆိုမြင့်ပါဝင်နေဆိုတော့တော့ကျွန်တော်တစင်စကားတစင်သားနဲ့ကြားသိရပါတယ်ဒါလေးလဲမှတ်တမ်းပေါ့နောက်တူနှုတ်တော့ကျွန်တော်မမှတ်မိတော့ပေါ့နော်တကယ်လို့ပါရင်လည်းပဲပါတယ်ကြောင်းလဲကျွန်တော်တို့ပြောပြပြီးမယ်ဆိုရင်ဇမိုင်းကြောင်းအရာပြည့်စုံသွားမှာနော်တော့ကျွန်တော်အဲ့လိုပဲတာဝန်နဲ့ရမဲသင်းမှာကျွန်တော်တို့တာဝန်လေးတစ်ခုထမ်းဆောင်ရင်းနဲ့ဆရာတော်ကြီးကျောင်းရန်ကင်းတောရကျောင်းနော်ခုနဆရာတော်ရဲ့ဇာတိရွာလူကြီးချင်းရွာကိုကျွန်တော်ရောက်ရှိပါတယ်ရောက်ရှိဆရာတော်ကြီးကိုဖူးမြော်ပြီးတော့အဲ့လိုကာမကျွန်တော်လမ်းမှာကျွန်တော်ရဲ့ငယ်တပည့်သားမီတပည့်တွေကိုကျွန်တော်မှားပါတယ်လှုပ်ထဲရပေါ့နော်ဆရာတော်ကြီးရှိရောက်တဲ့ချိန်မှာတီလာတောင်းတာတွေပဲသွားမလို့လေ။ဒါဘာတီလာတောင်းတာတွေပဲသွားမလို့လေ။ဆရာတို့မကြိုက်ဘူး။ကျွန်တော်ပြောတဲ့စကားနားထောင်။ကျွန်တော်ကတော့ပါကြပါမယ်။ကျွန်တော်စကားနားထောင်ရှာတယ်။ဆရာတို့ပြငါဘာတီလာချပြီလို့ပါခင်ဗျာ။အဲရှောက်တယ်။အဲအဲဆရာတို့ကကျွန်တော်မျက်နှာကြည့်ပြီးပြောနေတာပဲ။ကျွန်တော်ကတော့အပြစ်မတင်ဘူး။ဘာလို့လဲဆိုတော့ဟိုဟလာဒီကိယဝါယီတန်ဃာတော်ကုဟပဲကမှာကျွန်တော်တို့ဘုရားဘာသာထုံးစံရဆရာတော်ကြီးတိလပြီးတော့မှာဗျာဒါမျိုးတွေကရှောက်နေတာဟုတ်ဆိုတော့ဆရာတော်ကြီးကတော့မကြည့်ကျွန်တော်ကတော့မျက်စိမျက်နှာလေးပြက်နေတာပေါ့နော်ကဲအဲ့ဒါနဲ့မင်းငါကြောင်းမင်းအပေါ်တက်မှာပါလေမင်းရွှေတကုံဇေဒီရှိတယ်မင်းတော့ဖူးလိုက်ဟုတ်ဖူးလိုက်တော့ကျွန်တော်ဖူးရဲ့ချင်မှာအဲ့ရွှေတို့ဇေဒီကတော့ဟိုကျောင်းကန်းလေးရတယ်အပေါ်တဲလေးထန်းဆောင်တယ်လေကျင်းတော့တိတ်မကြည့်ပါဘူးနော်အဲညံတော့လည်းတော့မမြင်ဘူးပေါ့နော်ဒါပေမဲ့ထူးခြားတာကဟိုဟာလာဟင်းလင်းပေါ့နော်ဟာလာဟင်းလင်းလေးဖြစ်ဟိုဒီဟာလာလင်းပြနေတော့တဲ့ဆရာတော်ကြီးကဖူးဆိုတော့ကျွန်တော်လည်းမှတ်တယ်မယ်ဖူးလိုက်တာပေါ့ဒါကကျွန်တော်2001ပေါ့နော်အဲကျွန်တော်တို့အင်ဒီရောကြီးပေါ်ပေါက်လာတဲ့အချိန်ကျတော့ဥပါရတန်ဒီစီရီအဲ့တော့ကာလကိုကျွန်တော်ပြန်ကြည့်တော့ခုနှစ်နှစ်ရှစ်နှစ်ပေါ့လူစုရှစ်နှစ်ပေါ့2008လောက်ဟိုဒီဥပါရတန်ဒီစီရီတော့မြတ်ဒီသာကိုယ်ွယ်တော့မူပါတယ်အဲ့တော့ဆိုလိုတာကကိုရှစ်ပြည့်ကိုကြိုတင်ပြီးတော့တည်နေတော့တည်နေတဲ့ဒဲလို့ကျွန်တော်ကတော့အဲ့လိုပဲအတွေ့အကြုံလေးရမှတ်ယူပါတယ်နောက်တစ်ခုမှတ်မိတာလေးကတော့ခုနတင်ပြပါတိုင်းဆရာဥမောင်မောင်ရဲ့လို့ကျွန်တော်မသိဘူးအဲဆရာအဲ့မိထငါတို့ဆွလာချက်ပြတဲ့ဖွဲ့ကောင်းဆောင်နဲ့တွားတွေ့လို့ဆရာတော်ကြီးကကျွန်တော်အမိန့်ရှိပါတယ်အဲကျွန်တော်ကလည်းအဲ့ဒီစကားလေးတော့ရင်လဲကျွန်တော်ပြောဘူးတယ်ဒါအခုကတော့အလင်းသင်းလို့ထပ်ပြောတာပါအဲကျွန်တော်ကလည်းဆရာတော်ယူဟိုစိတ်တရားဟိုသူလဲမိသားဝင်နေကိုလဲတာဝင်နေလားနဲ့ဝင်နေပေါ့နော်သူတာဝင်နေလားကိုလဲကိုတာဝင်နေတော့တွေ့စရာမလိုပါဘူးလို့ယူဆပြီးကျွန်တော်ကအဲ့မိသားအဖွဲ့ကောင်းဆောင်နေကျွန်တော်ဘာမတွေ့လိုက်ပါဘူးအဲ့ဒီလိုအရိယာသူတော်စင်ရဲ့ရဟန္တာရှင်မြတ်ကြီးရဲ့စကားတစ်ခုဟာကျွန်တော်နှစ်ပေါင်း90ဒီကိုယ်စနေပါဝင်ကြနေနှစ်ပေါင်း26အကြာ2019နိုဝင်ဘာလ24ရက်နေ့ကြာဆရာဦးမမော်နေတွေ့ခွင့်ရအဲ့ဒီအဖွဲ့ကောင်းဆောင်ဆရာဦးမမော်
ဖြစ်တယ်ဆိုတာကိုပြန်ဆက်ဆက်ကြည့်လိုက်တော့အထင်သာပေါ်လွင်သွားတာကိုတွေ့ရပါတယ်။ဒါကြောင့်ကျွန်တော်တို့အရိယာသူတော်စင်ရဲ့စကားကိုဒီစကားနဲ့အတိအကျလိုက်နာပါလို့ပဲအကြံပြုတင်ပြပါတယ်။ကျွန်တော်တို့ဆက်လက်ပြီးတော့အစီအစဉ်နံပါတ်3နံပါတ်4နံပါတ်5ကိုတင်ပြသွားမှာဖြစ်ပါတယ်။နံပါတ်3နံပါတ်4နံပါတ်5ဟာသုံးဖို့တော့ဆက်ဆက်ရှိပါ။ယေရှုရှင်ဓာတ်တော်ကြမိုးကုတ်ဆရာတော်ဘုရားကြီးရဲ့26ရက်5လ1962နေ့မှာဓမ္မသင်္ကေတပါဠိတော်လာအာစရဂါမိနောဓမ္မနဲ့ပါစရဂါမိနောဓမ္မတနည်းအားဖြင့်အာစရဂါမိနောဓမ္မဆိုတာအလောင်းထက်တဲ့လမ်းသုတိပရိသန်တွေရောက်ကြောင်းတရားသုတိပရိသန်တွေမချောက်ဘူးနော်အာစရဂါမိနောဓမ္မသိန်းတော်လမ်းသုတိပရိသန်တွေမရောက်တဲ့တရားသုတိပရိသန်တွေချားတဲ့လမ်းပေါ့နော်ဒါနဲ့ပတ်သက်ပြီးတော့နံပါတ်3ဖွင့်ပြမယ်6မိနစ်5စက္ကန့်ကြာပါမယ်နောက်နံပါတ်4ကတော့ကျွန်တော်တို့ဒီလိုရင်းလောက်ပဲဖွင့်ပြมาဖြစ်ပါတယ်။နံပါတ်5ကတော့ကျွန်တော်တို့အာစရဂါမိနောဓမ္မနဲ့အပစရဂါမိနောဓမ္မဇယားချက်လေးပေါ့။ဒါလေးကလည်းကျွန်တော်တို့မှတ်သားသင့်တဲ့ဇယားချက်လေးဖြစ်တဲ့အတွက်ကြောင့်ဆရာမောင်ရဲ့တပိတာဘကတရားတူဦးဖြစ်တဲ့ကိုဥဒမောင်ညော့ပေါ့နော်။သူရဲ့16ရက်8လ2023နေ့ Facebook ပါ post လေးကျွန်တော်သဘောကြတာနဲ့ save လုပ်တာတာဖြစ်ပေါ့အဲ့တော့ပြောနေတဲ့အချိန်ဝါပြပါတယ်နော်စီစဉ်နံပါတ်3လေးဖွင့်ပြပေးပါခင်ဗျာဘာဝအန္တရာယ်မကြည့်ရဲတန်တရားတစ်ခုရဲ့ဆိုတော့ဒီသဘောနဲ့ကျွန်တော်ရဲ့ဆိုငါလည်းညဘာသူဆုံးမညဆိုတော့အမေတဲ့ကဲဒီကံကံကိုဟောကြည့်ရမယ်ကနေဆိုဒါကတော့ဒီကံကပါမယ်ဒီကံကမကောင်းဘူးမကောင်းတဲ့ကံကလည်းသိလေးပြီးတော့ပေးတာကံနဲ့ကံကဒီလိုမျိုးကဒီကံကလည်းဝေဝန်လိုက်တဲ့အခါကျတော့ဒုက္ခပေးလိုက်ပြီပဲဘုရားဆုံးမဘုရားအဲဆုံးမရဘူးလေဒါအာဇာကံဝင်တော့တော့ဒီလိုလေးရောက်ကြောင်းပြရတာသူပဲဘုရားဘုရားဒီလိုရကြံပြရမှာကြာတော့ဘုရားဘယ်တော့မှခင်ဗျားတို့စိတ်ကြီးခင်ဗျားတို့ကြီးရတယ်မြင်မှုရတာတော့မင်းညံ့ကြကြအခုရင်းငင်းသေးလားလို့မေးလိုက်ပြန်ဘုရားတို့ကရကြံရတယ်ဆက်နေပြီပဲအစ်ကလေးကြီးပေါ်တယ်ဘယ်လိုပေါ်လဲညာကနေခုရတယ်အဲ့ဒီကမြင်ရတာမင်းကမနက်ကမြင်ရတာအခုမြင်သေးတာမင်းမြင်ရတာအဲ့ဒါလေးပဲကျောင်းကြီးကအားရလာတဲ့ခါကျလိုက်ရင်မြင်သူတို့သူတို့ရောလမ်းလမ်းလိုက်ကြည့်ကြပါဒီဆန်းကူကြီးတော့လမ်းလမ်းလိုက်ကြည့်ကြပါလို့ကျောင်းကြီးကဟောလမ်းလမ်းလိုက်ကြည့်တော့ခံကြည့်ရမှမင်းတို့ဘာတွေ့မကြည့်ရတဲ့သူတော့နည်းဒီဒီကတည်းကမရှိတာတွေ့မှာဒီဒီရှိတာတွေကမရှိတာတွေ့အဲအဲ့မရှိတာတွေကမနောကစကြနဲ့ပေါက်ခြင်းနဲ့ဝေခြင်းတယ်လို့ပါတယ်မရှိတာတွေကသိပြတယ်လို့မရှိတာတွေကြီးရတယ်သိပြတယ်လို့ပါတယ်မှာဒါနဲ့မရှိတာတွေအများကြီးတော့ဘာလဲအဟောရနဲ့မောင်မြတ်လာလေမလားသိကျက်တဲ့ဒေါသတောကမလားမောင်မြတ်နဲ့အဝိဇ္ဇာကမလားအပြင်သူ့ကိုသိရတဲ့မောင်မြတ်ဘူးသူလည်းမြင်ရမှောက်ဘူးနော်မလားအခုလည်းမြင်ရမှောက်တဲ့တရားကိုသိရအကြီးကမ်းလိုက်တော့ဘူးသူ့ညာနေရဘူးသက်တော်တော်လည်းအမှန်ကသိရတော်တယ်မောင်မြတ်သိရတယ်မရှိတာပဲတွေ့လိုက်ဆက်နေတယ်ဒီနေ့ကဘာလို့ဘာလို့လဲဆိုတော့မြင်ရတာမဟုတ်ဘူးဆိုတော့ဒီအမြင်ခံတဲ့စိတ်နဲ့မြင်တဲ့စိတ်ကြံနေမှာအဲ့ဒါမြင်ခြင်းနဲ့ကြီးကတော့မြင်လို့ရလားဆိုတော့ဟိုချုပ်ကြတာကြီးကတော့မြင်ပါတယ်ဆိုပုံပြရတာပေါ့ဟုတ်ပါကြီးကတော့မြင်နေမှုရဲ့ဒါကဒီ
ဒီကြွားကိုရှုလိုက်တဲ့ပုံပုံများကြတာမြင်ဘူးလေလည်းဟုတ်မြင်ကြတဲ့ဟုတ်ပဲကြာခင်ဗျားတို့ကအာမရှိတာပဲသိလိုက်တယ်ဆိုတော့တနာဦးရတာအလားတည်းဟာမလာလို့ရှိရင်အဲဝိဇာကကျွန်တော်ညာမတ်ပညာလာညာညနေတော့ဆိုရတော့မြို့တော်ကိုပြူရှုတာဟုတ်တယ်လားဟုတ်ပါဘူးမြင်းလေးရှုတာမြင်းလေးနဲ့ခုမပြိုင်နိုင်ဘူးတန်နေငယ်ဘာသာတော့မရှိတာပဲပြလိုက်ဟုတ်ပါဘူးအဲ့တော့မနညာပြတဲ့ကမရှိတာသိရင်တော်ပြီညရင်းလေးပေါ်ပါမရှိတာပြရနားရတော့တယ်မရှိတာသိလိုက်တဲ့အချိန်ကျမရှိတာသိတဲ့ပုဂ္ဂိုလ်ဟာဒီလေလို့ကျင်းနေရတယ်။အဲဒီလာမန်ကတော့ရတယ်။ကျွန်တော်ကတော့တိုက်ထုတ်။ဟုတ်။ဒီမရှိတာလေးကိုပြန်နိုင်သူသိပြည်တာမရှိမရှိနေတဲ့ဥစ္စာလေးသိပြည်တာတွေကလာရင်မလာဘူး။ဒါပြန်တော့တော့ကြတဲ့ပြိဿနာတွေကလာရင်မလာဘူး။မရှိတာလေးကိုသိပြန်သိပြန်မမှန်ပြီလို့ဆိုတဲ့ချက်မသိတာလားသိတာလား။သိတာညာဝိဇ္ဇာလေးအဝိဇ္ဇာဆုံးသင်္ကေတဝါကျမ်းမလားဘာခွင့်မင်းတို့ကိုပေးထားတဲ့တရားအားသူကြည့်ပြည့်စုံဖြစ်ချာနေတဲ့တရားလားဟောသူတွေရကြံကြတဲ့တရားဝါရမယ်လာရင်မလာပါဘူးကံမလာပါဘူးဘာခွင့်သူကြည့်ပြည့်တွေရကြံဖြစ်တဲ့ခန္ဓာကိုယ်အလောင်းထက်တဲ့တရားတွေသူတို့ဖယ်ထုတ်ပါပါဒါပါလေအနာဂတ်နတ်တဲ့တရားကိုဖယ်ထုတ်နေတဲ့တရားဆိုတော့မြင့်ဆန်ရကြောင်းတရားဟုတ်ဟုတ်ဟုတ်ပါဘူး။အဲတော့ဒါတောင်းပါရီကိုကြည့်ပြနေတယ်။ဟောပါရီကလည်းကူတာဓမ္မနိုင်ပါရီကအခုဥပမာနဲ့ပြောပြတာကအဲတိုက်တော့ညံ့နေ။အနာဂတ်ကလည်းကြီးကြတယ်၊မြေရရကလည်းဓမ္မတွေက။မတော်ဖိတ်ကြတယ်လည်းသိမှပြတ်ပါတော့။အနာဂတ်ရာမဘာဖြစ်ကြရင်နားမလို့ဆိုရတယ်လည်းဒီကဘာနဲ့သိနေပြပါတော့ဆိုတော့မသာသင်သိပြက်သိပြက်ပေမဲ့မသာမသိနဲ့ကိုယ်မသာမသိကိုယ်မသာသိနေတယ်ကျင်ဒုညမသာလိုက်ဖို့လိုသေးတယ်ဘုရားကိုယ်မသာမသိနေတယ်ဒုညမသာတွေကျမနဲ့သိပြက်နေရတယ်အဲဒါကအဲဒီကဘာမသာရင်သိရမှာကိုယ်မသာရင်သိရမှာကိုယ်ကနာကိုရအပ်ပါဘူးငါကရားဓမ္မတွေလူရင်သိရဘာလို့ငါကတရားဥပဒေကြီးကိုရင်သိမှတာလဲဟောင်းကြီးသိနေတာအဓိကတွေသိနေတာဟုတ်လားအစီအစဉ်နံပါတ်4ကိုဆက်လက်ကြီးရဲ့ line မကောင်းဘူးမလို့တဲ့သူတွေကထိုးနဲ့တိုက်ခိုက်တဲ့အခါမှာဟလာဒီတကယ်ရောဘုဂုဆရာတော်ဘုရားဒီသုတိပရိသတ်နေယောက်ျောင်းတရားနဲ့သုတိပရိသတ်နေမရောက်တဲ့တရားပါဇရကာမိနောဓမ္မနဲ့ပါဇရကာမိနောဓမ္မတကယ်ရှိလို့လားဆိုတဲ့တရားလေးတွေကိုကျွန်တော်တို့ကအထောက်အထားခိုင်ခိုင်မာမာလေးနဲ့ရှိပါတယ်ဘာမှတော့ကျွန်တော်တို့ပြန်လည်းမတုံ့ပြန်ပါဘူးရှိပါတယ်အထောက်အထားခံရမှာရှိပါတယ်ကျွန်တော်တို့ကလူနဲ့ပြမာကိုဟိုပဲကျွန်တော်တို့ကတောင်းတတဲ့အနေနဲ့အလောင်းထက်တဲ့လမ်းသုတိပရိသတ်တွေရောက်တဲ့တရားအာစာရဂါမိနောဓမ္မနာတိုက်နှစ်တယ်လို့သွားလို့လည်းရပါတယ်အဲလိုမဟုတ်ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့အလောင်းသိမ့်တဲ့လမ်းအပစာရဂါမိနောဓမ္မနဲ့လည်းသွားလို့ရတယ်ဆိုတဲ့အကြောင်းဆရာတော်ကြီးမိန့်မာတာလေးကိုတင်ပြပါပါတယ်ကျွန်တော်တို့ယခုအခုကိုတင်မောင်ညွန့်တင်ထားတဲ့ဒီဇယားချက်လေးပေါ့နော်အဲ16ရက်8လ2023 Facebook post မှာတင်ထားတဲ့ဇယားချက်လေးကိုဖတ်လို့တော့ရမယ်ထင်ပါတယ်ကျွန်တော်လည်းကြိုးတော့စူးစမ်းကြည့်ပါတယ်အဓိကကတော့ဒီလန်နလန်ရှိတယ်ဆိုတာလေးကိုအာဒီဓမ္မသင်္ကေတဆိုရဲဒီအပြာရောင်ထဲမှာရှိမှထင်တယ်နော်ကျွန်တော်မျက်လုံးအားလည်းနေနေ1အဲအဲ့ဒါလေးရှိတဲ့အကြောင်းပေါ့နော်အဲ့တော့အစီအစဉ်နံပါတ်4ဒီဟို
ုနေလဲဟိုဆရာတော်ကြီးကိုယ်တိုင်ဟောတဲ့အားလေးများဟောဟိုမိနစ်ပိုင်းလောက်ပဲပြပြီးလို့ရမလားအဲဦးရဲ့ဟိုခုနတရားဆရာတော်ကြီးဟောထားတဲ့နေရာဖြတ်ထားတဲ့ဟာပဲအဆအဆတီဗီသားဆိုတော့ဒီဆရာဒါဒါကြော်လိုက်တော့ဟုတ်ကြော်လိုက်ဟုတ်ကျွန်တော်တို့ကဒါအထောက်အထားပြထားပြီးပြီဆိုတော့ကျွန်တော်တို့ကပြန်လဲဖြည့်ရှင်းနေစရာမလိုပါဘူးเนาะဟုတ်ပြီနောက်အစီအစဉ်လေးကတော့ကျွန်တော်တို့ဒီအရိယာဆရာတော်ကြီးပါချုပ်ဆရာတော်ကြီးဖျားကြီးဟောကြားတော်မူခဲ့တဲ့သက်ကံဒိဋ္ဌိစာရန်ထိုးဗီဒီယိုဖိုင်လေးဖြစ်ပါတယ်အချိန်အားဖြင့်4မိနစ်နဲ့18စက္ကန့်ပဲကြာပါတယ်အဲဗီဒီယိုဖိုင်မှာအတန်ဖိုင်ရောရုပ်ရောအတန်ရောပြင်စာသားလေးတွေပါပေါ်လွင်ထင်ရှားအောင်တော့စူးစမ်းတော့စူးစမ်းကြည့်ပါတယ်ကျေးဇူးပြုကိုကိုနေလေးအရိယာလေးဖွင့်ပြပေးပါခင်တက္ကယဆိုတဲ့တရားပါခန္ဓာ၅ပါးရှိနေတဲ့ခန္ဓာ၅ပါးလို့အဓိပ္ပာယ်ရတယ်အဲ့ဒီရှိနေတဲ့ခန္ဓာ၅ပါးကိုတက္ကယလို့ခေါ်တယ်အဲ့ဒီသဆိုတဲ့တရားပါတက္ကယဆိုတဲ့တရားပါခန္ဓာ၅ပါးရှိနေတဲ့ခန္ဓာ၅ပါးလို့အဓိပ္ပာယ်ရတယ်အဲ့ဒီရှိနေတဲ့ခန္ဓာ၅ပါးကိုတက္ကယလို့ခေါ်တယ်အဲ့ဒီတက္ကရာပေါ်မှာဖြစ်တဲ့မရှိဘဲနဲ့တွေးထင်နေတဲ့အထင်မရှိဘဲနဲ့မြင်နေတဲ့မှားတဲ့အမြင်ကိုဒိဋ္ဌိအဲ့ဒါတက္ကရာဒိဋ္ဌိရဲ့အဓိပ္ပာယ်ရှိနေတဲ့ခန္ဓာကဘာနဲ့ပတ်သက်ပြီးတော့မရှိဘဲနဲ့ရှိတယ်ထင်နေတဲ့အထင်မြင်သည်ဒိဋ္ဌိအဲ့တော့တက္ကရာဒိဋ္ဌိဆိုတာခန္ဓာဘာနဲ့ပတ်သက်တဲ့ဒိဋ္ဌိအဲ့တော့ဘလို့ထင်တာတော့ဆိုရင်ခန္ဓာ၅ပါးကိုငါလို့ထင်ခန္ဓာ၅ပါးကိုအတ္တလို့ထင်အဲ့ဒီခန္ဓာ၅ပါးကရှိတယ်သူထင်တဲ့အတ္တဆိုတာမရှိတာငါငါဟာဆိုတာမရှိတာအတ္တနဲ့အတ္တတရားမရှိတာခန္ဓာတော့ရှိတယ်ငါငါဟာမရှိတာအဲ့တော့အရှိပေါ်ပါလေမရှိဘူးဆိုတဲ့အထင်မြင်ပေါ်လာတော့တက္ကာယေဘဝတ္တဒိဋ္ဌိတက္ကာယဒိဋ္ဌိခန္ဓာ၅ပါးနဲ့ပတ်သက်တာအဲ့မာရွဲ့နဲ့အမြင်အဲ့ဒါကိုတက္ကာယဒိဋ္ဌိလို့ခေါ်တာနော်တက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိနဲ့ကိုယ်မှာအဲ့ဒီလိုတက္ကာယဒိဋ္ဌိရှိသလားကိုယ့်အကိုစဉ်းစားကြည့်မရှိနေတဲ့ခန္ဓာ၅ပါးပေါ်မှာမရှိတဲ့အတွေ့အထင်အားလို့တွေ့သလားငါဟာလို့တွေ့သလားယသိဌာနတရားကာယပနာတခုခုကိုငါလို့ထင်သလားငါဟာလို့ထင်သလားသို့မဟုတ်ရှုပ်နဲ့တခုကိုသရဝါလို့ထင်နေသလားအဲ့ဒီအထင်တွေကဒိဋ္ဌိပဲမာနေတဲ့အထင်တွေပဲတကယ်ရှိတာခန္ဓာကဘာပဲရှိတယ်သူတို့ဆိုလို့တယ်တော့ရှိတာကိုတပင်လို့ပြောလိုက်တာဟာရှိတာကိုမပြောဘဲနဲ့အထင်ကိုပြောတာဖြစ်တယ်။အဲ့ဒါလိုပဲရှိနေတဲ့ခန္ဓာ၅ပါးရှိနေတဲ့ခန္ဓာ၅ပါးအတိုင်းမဟုတ်ဘဲနဲ့ငါငါဟာလို့ပြောလို့ရှိရင်အတ္တကဒိဋ္ဌိကိုခေါ်တယ်။အဲ့တော့ဘုရားဗုဒ္ဓရှင်နဲ့ပတ်သက်လာတဲ့အခါကျတော့တက္ကရာဒိဋ္ဌိကအခုစိတ်ကိုလွှမ်းမိုးထားသလားသမန်စစ်သားကြည့်လို့ရှိရင်ကိုစိတ်ကိုတည့်အထင်မြင်ကြီးကလွှမ်းမိုးထားတယ်ဆိုရင်ခွဲခြားသိနိုင်တဲ့အသိဉာဏ်ရနိုင်ရှုပ်လို့နာလို့ဆိုတဲ့အသိဉာဏ်ရနိုင်သို့တော်မြတ်စွာဘုရားဟောတဲ့တရားကိုကြည့်ပြီးတော့ဒါရုပ်တရားပဲငါမဟုတ်ဘူးဒါကနန္တရားပဲကမဟုတ်ဘူးလို့သိတဲ့ဆိုရင်တော့တက္ကရာဒိဋ္ဌိရာလေယောဘာပါမှာပဲဖြစ်တယ်ဟုတ်နော်အဲ့တော့အကျွင်းမဲ့ပဲနိုင်တာတော့တတ္တဗံဖြစ်ပါပဲသို့တော့ရှုံးနံကိုခွဲစိတ်ကြည့်လိုက်ပဲဆိုရင်ငါဆိုတဲ့အတွေ့ငါဟာဆိုတဲ့အတွေ့ဟာပျောက်သွားနိုင်တယ်ငါဆိုတဲ့အမြင်ငါဟာဆိုတဲ့အမြင်ပျောက်သွားနိုင်တယ်သရ
ဒီကံကပါမယ်ဒီကံကမကောင်းဘူးဆိုတော့ဝါဆိုတဲ့အမြင်ဆိုတာပြောက်သွားနိုင်တယ်အဲ့ဒါကိုပြောတာနာမရူပဝဝထာနေတာရုပ်နဲ့နာမ်ကိုခွဲခြားစိတ်ဖြာကြည့်နိုင်တဲ့အတိညာဖြင့်ဒါကနာမရူပပြိစီရာကြောင့်ခေါ်တယ် ဒီတရားတော်ပဋိစ္စရောဣတရားဖြစ်ပြီးတော့အခုကျွန်တော်တော့ထပ်ပြန်ဆက်မယ့်စီစဉ်လေးကတော့ကျွန်တော်တို့ဒီထောင်ကွာ96ထောင်ကွာ96ကာလကတော့ကျွန်တော်တို့ပါဠိမန်အစိုးရခစ်ဖြစ်မယ်ထင်ပါတယ်အခုဥနုခစ်ပေါ့နော်အဲ့ဒီခစ်တုန်းကကျွန်တော်တို့စတ္တတန်ခါယနာတင်ခဲ့ပါတယ်အဲ့ဒီစတ္တတန်ခါယနာဒီမှာ ဒီမိတဲ့သူကတော့မာစီဆရာတော်ဘုရားကြီးဖြစ်ပြီးတော့ကျွန်တော်တို့ဒီသီလဝန္တတုတ်ကိုဘာကြောင့်ကျွန်တော်ကတင်ပြရလဲဆိုရင်ဥပါဒဏ်ရဲ့ခန္ဓာ၅ပါးကိုခိုင်လုံတဲ့အထောက်အထားလေးတစ်ခုကိုတင်ပြတာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျေးဇူးတင်ရမယ့်ပုဂ္ဂိုလ်ကတော့ဆရာမောင်ရဲ့ဆောင်းမောင်ပြေမနာရဲ့ တပိတာဝကဒုဖြစ်တဲ့ဥတ္တမောင်ညွန့်ရဲ့19ရက်ဆက်တလာ2020နှစ် Facebook Post မှာသီလဝန္တတုတ်လေးကိုတင်ပြထားပါတယ်။ဒါလေးကိုကျွန်တော်တို့တရားနာကြည့်ကြဆိုလားခင်ဗျာ။ โทคันนาเวธรรมทีกาโทคันนาตายุธรรมทีกาเวไนเป็นลิงสิติงานาติมาทีเมตุติงานาติทาเกตอศีลวันตะมีตอตุติยเทศนาโกละกังตุตตวันตะมีตอตุติยเทศนาโกละกังอเวยัตถานานัยเวปุคคโกจอมมีเวเวโดตออัฏฐุปาติจังเวมีตอปุคคโก เบโดตอัจฉิยาภิญฮอจาတော်มุเกบาทนีงาภิญบารณณีภิญยะเวมหาสาวกอวนภาရှင်มากุฏิกามติตุญญะโกอะจองภิญฤติยาสิมุภิญတော်มุโดตาริพุทธรามติตุญญะฮอจาတော်มุอะเกบาติရှင်ตาริพุทธราเนရှင်มากุฏิกามติตุญญะโตติบารณณีภิญอิติปรณะมีกะราวงโตเวตะทินทงณีတော်มุจะโตอะกา ญาณีจังอฉิงเวอาชินมากุฏิกามติตุญญะติရှင်ตาริพุทธรามติชิอาทันตุสายอกฤติวีลวตาอาหุโสตาริพุทธะเบกุณากัตตมีธรรมโยนิโตมนัตติกาตัพพะอาสาชิติภิญณะရှင်ตาริพุทธรามสัตตุปาริทุฏฐิทีละเนปิสงโนยานโดอาชินตุญญะติวีละเนปิสงปิโตอกาเบเตยาตุโกอะเส้นอาภิญณะลุงทวนอะบากุณณี ငါရှင်သာရိပုတ္တရာဘ ഹു သူတာနှင့်ပြည်စုံသောရဟန်းတော်အရှင်သူမြတ်သည်ထိုဘ ഹു သူတာနှင့်ပြည်စုံပြီးသောအခါဘယ်မြည်သောတရားတို့ကိုအသင်အားဖြင့်နှလုံးသွင်းအပ်ပါကုန်သည်ဟုမေးမြန်းတော်မူပါသည်ထိုကတရားစင်မှုဖြစ်တော်မူသောရှင်သာရိပုတ္တရာမထေရသူမြတ်ကသီလဝတ္တအာဟုသောကုဋေကဘိက္ခုနာသုတဝတ္တအာဟုသောကုဋေကဘိက္ခုနာစရှိသည်ဖြင့်ငါရှင်ကုဋေက သတ္တုပါရိသုတ်တိတိလနှင့်ပြည်စုံသောရဟန်းတော်အရှင်သူမြတ်တိ၎င်းဘ ഹു သူတအကြမြင်နှင့်ပြည်စုံသောရဟန်းတော်အရှင်သူမြတ်တိ၎င်းရူပပါဒာနက္ခန္ဓာဝေဒနုပါဒာနက္ခန္ဓာသိညုပါဒာနက္ခန္ဓာသင်္ခါရုပါဒာနက္ခန္ဓာဝိညာဉ်ုပါဒာနက္ခန္ဓာတိဟုသောဥပါဒာနက္ခန္ဓာ၅ပါးယုံနံတရားတို့ကိုအိဋ္ဌာဟူ၍၎င်းဒုက္ခဟူ၍၎င်းရောဂါမျိုးဟူ၍၎င်းအိဉ္စမာမျိုးဟူ၍၎င်း ညာညောင်းတသိမျိုးဟူ၍၎င်းအနာယောဂမျိုးဒုက္ခမျိုးဟူ၍၎င်းအနာယောဂမျိုးဟူ၍၎င်းတသိင်းပြင်းပါဟူ၍၎င်းနေသာဒုက္ခသတိမှစိတ်သုံးသောအဖြစ်၎င်းအတ္တလိပ္ပံမဟုတ်ဟူ၍၎င်းဤသို့အသင်အားအဖြစ်စင်ခြင်းအရှုမြင်အပ်ပါပေသည်ငါရှင်ကုဋ္ဌိကဤသို့အသင်အားအဖြစ်တဆက်တပါးသောအချင်းအရာဖြင့်ရှုမြင်သောရဟန်းတော်ရှင်သူမြတ်သည် ဒီလနဲ့ပြည်စုံသောဘုသူတာနဲ့ပြည်စုံသောရဟန်းတော်အရှင်သူမြတ်သည်ဘုဒ္ဓပတ္တိဖူကိုမျက်မှောက်ပြုဖို့ရန်မျက်မှောက်ပြုဖို့ရန်မလွဲသောအကြောင်းတရားတစ်ပါးရှိနိုင်ပါပေသည်ဟုဖြေကြားတော်မူခဲ့ပါသည်တပန်ဆင်းလျောက်၍
โอ้ดาบันพี่พี่โตยันโตอาศีตุญาติลาเปติยาตุโกเตอาภิณะลุงต้นอะปากุณณีหูเมญญันโนมูลาโตอะคังงาศีงกุติกะโอ้ดาบันพี่โตยันโนอาศีตุญาติลีอีกุบาทาเนคันนางาบาตุโกเปเลสุอามิโตจินยาภิณะสาทุกขะอนัตตะหูล้วยเปนอะเตอาภิณะลุงต้นอะปากุณณีอีโตโอ้ดาบันปุคคุติ อุปาทานะขันธ์5บาทุกข์นิสสาทุกข์อนัตตะหุโยนิโตมนติกาลาภิณะลุงต้นสัญญะละติสิโตตะกะทากามิปูโตยอกผู้ยังมังกันโตอะจ้องสิบาเปติหุพิจารณ์หมู่ยามมาติตะกะทากามิโตยันโนอะศีตุญาติกะเปติยาตุโกอะเตอาภิณะลุงต้นอะปากุณณีหุตะพังสิ้นเหลี่ยงเมญญันโนมูลาโตอะกังงะศีงกุฏฐิกะตะกะทากามิโตยันติลิทุวะตุอุปาทานะขันธ์5บาทุกข์โกเป็นเลอะนิสสาทุกขะนัตตะหุยะเตอาภิณะลุงต้นอะปากุณณี โลนะลุงต้นเลนอนาคามิเมผู้โกยะผู้ยังมังกันโตอะจ้องสิบาเปติหุมีจาโดมุบาติอนาคามิโตยังมุกาเปติอาโตโกเตอาภิณะลุงต้นอะปากุณณีหุตะพังเมญญันโตอะคาลิโทอะตุเปอุปาทานะขันธ์5บาทุโกอนิจจาทุกขะอนัตตะหูล้วยนะลุงต้นอะปากุณณีโลนะลุงต้นยังโทนาคันปุคคุติอะระหันตะโพยะผู้ยังมังกันโตอะจ้องสิบาเปติหุพิจารณ์โตมุบาติ ငါရှင်သာရိပုတ္တရာယန္တာဖြစ်သောပုဂ္ဂိုလ်ဒီကအဘယ်နေရာတို့ကိုတရားဖြင့်နှလုံးသွားပါကုန်သည်ဟုမေးမြန်းတော်မူလပြန်ပါသည်ခုနပြီးပြီးထင်လို့ဖြတ်ပြောမိလိုက်တာပြောခြင်းသောရာများသွားလို့ကျွန်တော်တို့အဓိကကတော့ဒီဥပါဒณะခန္ဓာ5ပါးပေါ်မှာအနိစ္စတော့ဒုက္ခတော့အနတ္တတော့ဒီလက္ခဏာ ရေကိုတင်ပြီးရှုမှတ်မယ်ဆိုရင်သောတာပန်ဖြစ်ကိုလည်းမလွဲမသေးရောက်ရှိမယ်။နောက်ပြီးတော့ကျွန်တော်တို့ဒကာရကနာကန်ယဟန္တာဖြစ်ကိုရောက်ရှိမယ်လို့မိန့်ကြားသွားတဲ့အဆိုလေးကိုကျွန်တော်တို့ရည်ညွှန်းကိုးကားတာဖြစ်ပါတယ်။ဆိုလိုချင်တာကတော့ဘာနာရင်ဒီဘဝပြုတ်ခိုက်စားပြီးတော့ကျွန်တော်အယောင်မှုရှိတယ်လို့ပြောနေတယ်။ อายุอุปาทานะขันธ์4อย่างที่ว่าปิ่วเวกิสสะပြီးပြီလို့ဆိုလိုချင်ပါတယ်နောက်တစ်ခုတခါဟိုအကြံပြုဖြစ်ဆွတ်လို့တာကတော့ဒီอายุอุปาทานะขันธ์5ပါပေါ်မှာအနိစ္စတော့ဒုက္ခတော့အနတ္တတော့အဲအရေးကြီးဆုံးတစ်ချက်အတုပအဲအတုပဒီ၄ရက်ကိုလက္ခဏာတင်ပြီးရှုမှတ်မယ်ဆိုရင်သောတာပန်လည်းရောက်မှာပဲတရားတော်ကလည်းရောက်မှာပဲအနာကလည်းရောက်မှာယဟန္တာပဲရောက်မှာ เนาะโหဘက်ကတော့ลิมิตลิโกเนี่ยตั้วได้ลั้นဖြစ်ပါတယ်အဲဒီကိုတင်မောင်ညွတ်ရဲ့တင်ပြထားတဲ့ post ပါစာသားအထောက်ထားလေးတွေကိုကျွန်တော်ပေါ်ပြထားပါတယ်เนาะတင်ပြထားပါတယ်နောက်ဆိုရင်အဆင်ပြေမယ်ဒီမှာเนาะโอเคโอเคအဲကျွန်တော်ဆက်လက်ပြီးတော့ ဒီတင်ပြအချိန်လေးရရင်ဆက်လက်တင်ပြခြင်းတွေအားလေးကတော့ကျွန်တော်တို့ဒီအလို့သိမ့်မငင်းနေပံပြီးခဲ့တဲ့ဘက်ကတော့အသီးလာရှင်ကြီးသူရဲ့ဉာဏ်ဖြစ်တဲ့ဝိဝေသာဝိဝေသာအားရင်းနဲ့အားပါးတဲ့ဟောကြားတော်ပါတယ်အဲဒီတော့ကတော့ကျွန်တော်ကဒီဆရာမောင်ရဲ့နဲ့အမေးဖြေလေးကိုတင်ဆက်မယ်လို့ဆောင်ရွက်ခဲ့ပါတယ်တိုးတော်လေး စပိုင်းဆိုင်ရာအခြေအနေနဲ့ဘာလို့လဲဆိုတော့ယူကျွတ်လွတ်နာရောဒီလိုဝါပြူတာရောကျွန်တော်တို့ဟိုအရင်တော့ကတော့ယူကျွတ်တတ်တတ်ပဲသိတယ်လေလွတ်နာလေအခုလိုအဲအဲဟိုလာချိတ်ဆက်ပြီးလွတ်နေဟာလေးကအတွေ့အကြုံမရှိလို့အရင်ဘက်ကတော့အစင်မပြေဖြစ်တော့တာသီလာရှင်ကြီးကိုလည်းတောင်းပန်ပါတယ်အခုတပတ်အဲ့ဒါလေးကိုအစားတို့ဖြည့်ဆွတ်တဲ့အနေနဲ့ကျွန်တော်ဟိုဆောင်ရွက်ခြင်းဖြစ်ပါတယ်အဲ့
ဒီနေ့ပံခရစ်ကောင်းစဉ်နဲ့ကိုနေလေးအောင်တင်ပြပါလို့တိတ်မှန်ညနေနေပံဆိုတာကတော့မိမြတ်နဲ့တူကဒီဘယ်လိုမေးထားလဲဆိုတော့အပေလွတ်ချင်တဲ့အလူတန်လျာရက်ချင်တဲ့အလူနေပံဝင်ချင်တဲ့အလူနေပံချမ်းသာခံစားချင်တဲ့အလူဆိုတော့ဒီအမေးလေးချက်လေးနဲ့တင်ပြပါလေအဲ့လိုတင်ပြတဲ့အခါမှာဆရာကတကယ်ကိုပဲအခြေတော်ဝင်တင်ပြတော့ပါလေဒါနဲ့ပတ်သက်လို့ကျွန်တော်ယူကြည့်မှလည်းတင်ပြထားပြီးဖြစ်
Dan apa tu biro? Pekala le soal itu jenaruh jangan susah ni kah jaro. Ngaji telah nak tahu nasi tipi. Jenaruh jangan teri jala jau. Saya umum bahasa dan mazotika desa berzi do ku. Kena saya tahu ni mahu lalai ini mah. Dengan orang aneh ke barai. Hari ni ya dia telah nak tahu nasi tipi barai. เนาะจนเราตําไมมาดันนี่เนี่ยอี้จี้ได้เฉ็ดกูเต็มจาจินน่ะครับเสียก็ตะเบ้มีได้ตัวดีเฉ็ดเป็นบีรู้ดีเฉ็ดกูก็ปี้ส่งอีกเลยแต่แม้อะนี่อตันไผ่โอเตชานาท่องดีเนาะมัดเฉ็ดดีมายานาผิดจินเนี่ยหลูเลวอ่ะโจดว่าบาเลยเออจนเราเต็มจาเลยงาเยตะลานะท่องนะเสร็จเต็มมาเสียอะนี่อตันไผ่โอเลยจนเราคุณนี่เลี้ยงเต็มจาทาพี่ผิดบาเลยอะเปียนาท่องเนี่ยเลย หลุดได้มาเนี่ยนี่แบบเปียนาท่องอยู่ยาบาเลยเนาะดีเสียก็ยินงาเปียกเลยอ่ะฮอนี่ล่ะอ่ะอะไรเต็มยาบาดันตันเดียยัดเช่นเป็นลุเช่นเนี่ยลุตันเดียยัดเช่นเนี่ยลุนี่เป็นวันเช่นเนี่ยลุนี่เป็นเช่นตาท่านซ่าเช่นเนี่ยลุดีเล็กจักกูรู้อ่ะเนี่ยจ้าบูจ้าเดียฮอร์รี่เนี่ยเนี่ยไรมาลุจ้าบูจ้าบีเช่นเนาะ ยานาพิจเนลูไอ้ที่ดูเลยตีนยาเมลูเกี่ยวตัวเดนี่ฮะตัวเย่ตลาดนัทเอาเนสเซตินี่พิบาร์เออไอ้เนี่ยเราจันรุญญาณิจันเฉยเงาพิเบเสียวโมเย่จันโอเย่กุนิลี่เอาเนาะกุเรนตัวชาบีพิเตกุยกุเฮเรปิดันเลยเสียก็ไอ้นี่มาเยานาพิจเนลูบ้าพอดว เกี่ยวตัวเลยบ่เนาะสวยนี่ตัวจะจันรู้ปูชาตัวอะไรนี่กูปูชาเรนี่อ่ะเออวิ่งเส้นอะไรส่วนเออเท่าท่าพี่อาวันเส้นไอ้นี่มากูเนี่ยเลี้ยงเลยลูเรียนเนี่ยเนาะพิจิโนลีเอตลาดนัทเอาเนสเซติงกันคุณเส้นตัวนี้มาลุลัยนี่มาดูเสียมีความลำบากที่มุ่งสุดเลยไอ้ที่ก้าจันรู้ว่าเห็นจะใช่ได้เนี่ยมีออลเลนส์สองสามเนี่ยอะไรใช่บ่ขมีอะไรก้าจันรู้ตัวเองนี่มาจันรู้ว่าวิดีโอมาเดมาเดมีไรกันแต่จังเบนี่อาซาบิโอเลยส่วน เอรีนี่อาซาบิโอเอรีนี่อาซาบิโอรับผิดเด็ดเว้เสียอุโมงค์มาเจ้าหน้าลาลูโคจินเล่โคโมโคจินเล่มาโคเด้แต่พี่เมื่อตีจ้าสงการอ่ะเสียฮะเจ้าหน้าผิดเด็ดยังกูอภิเดนยาชีตัวเรนดีผิดเด็ดเอร่าเนี่ยประเดี๋ยวจันโอจันโอรู้ยี่จีจงผิดเด็ดอะไรดี ยังน่ะพิจารณาลู่เต็งอปาเว้จันโอรู้อะไรดีลู่เต็งจ้าบาสุสุเลยลู่งาเจกูจันโอรู้สั่งเลยเต็มยาความมาพิบาร์เลยเต็งจ้าบาสุลู่งาเจเอร่าเนี่ยเราถ้าทำมันเต็มยาลามะทำมันเต็มยาลามะเต็มยาเดียวคนนี้เลี้ยงเต็มฮาราลีตรีมามูกูรา อะไรจันโอ้กูพูดยามเองอะไรดีเต็งจ้าวาสุลุงอาเจ็ดที่ที่อะไรน่าท่องที่ลุเชนเอาส่งเต็งจ้าเมื่อที่มันมุกูรามันมีสุดเลยเนี่ยสั้นๆมือเลยวูจันโอ้น่าท่องที่ไรเนี่ยอ่ะพี่อาเชียงเนี่ยดูเนี่ยดาวเนี่ยตีตัวมาวะที่สุดพี่น่าเสียงพี่ว่ากี่มีเต็งจ้าวาสุลุงอาเจ็ดมีเมียเนี่ยตัวรู้จันโอ้มองเลยมีมันดีแทนตัวอุกุกูไหนมามีเมียเนี่ยพี่พี่รู้เสียก็ เปลี่ยนเลยขี้จ้าบาร์เลยไอรีพีขี้จ้าเลยนี่ก็รู้จันโอรู้เนเน่รีน่าจ้าบาร์เลยตัวเลสัยน่าจ้างานอะไรเป็นจ้างานอะไรเป็นเราเป็นจ้ามาจันโอรู้ดีอะไรอยู่มีเมียนับสิบาร์เลยคิดดูว่าน่าเส้นน่าจ้าพี่วันเดียวโอ้ลุงอาเจตเองนี่จะเช่าเปลี่ยนเปลี่ยนแบบอะไรเสียจันโอรู้ดี ผมมีดาวนาเรียกอะไรบุรีดาวนาเรียกตัวจ่าเรียกปุ๋ยอะไรอะไรจูเรียอะไรฮะฉันอ่ะทริปนั้นดาวนาลูมาหูอะไรที่เป็นการเตรียมยานเอวโน่อะไรฉันอ่ะมีการจูเรียเบลูโบอาจจะมีที่เรียกลูกชิ้นไอ้ลูกอ่ะเป็นมลุดเดียวน่ารังรู้ก่อนแต่ลูกโบอาจจะมีลูกที่เบลูโบอ่ะมลุดเดียวสุดที่สุดก็เรียกมาเป็นตัวบ้านในปีที่เจ็บบาร์เลย
အဲ့ဒါဆိုရင်သူ့မှာအပယ်လွတ်ရှင်တဲ့အလူလည်းမသိနေဘူးအဲကျွန်တော်တို့ဒီဘက်မှာတော့ကျွန်တော်တို့ပြင်မြင်နေရတဲ့ယုံနံတွေကအစင်းအာယုံအရေးတွေပါပုဂ္ဂိုလ်တော်ဘုဟုလူနားလည်သွားရင်သူကအပယ်လွတ်ရှင်တဲ့အလူသိမ့်သွားပြီတက်ကြတယ်ကြုတ်အဲ့တော့ကတန္တရာရဖို့အထုံနေပါတယ်ဆိုလည်းပဲဟိုဘက်ကဘယ်လောက်ထိအထုံနေလဲဒေါတာပန္တရာကအနာဂံထိအောင်တန္တရာရဖို့အထုံနေရအောင်ဖြစ်သူကရဟန္တာဖ
ပြည့်တဲ့စာဟောရတယ်လို့မရှိတဲ့ခါကျတော့တန္တရာရပါပြီလို့ပြည့်ကျွန်တယ်လေလူတွေပမာပြီးမှာအတန်မကြားလောက်ငြိမ့်တဲ့လူဒါဒီပဲဝိမုတိဒါနာမှာတော့အခုတစ္ဆာတိပြီးလို့အခုကိလေသာအရှင်သေးတယ်အဝိဇ္ဇာအရှင်ချုပ်တယ်လို့ပုဂ္ဂိုလ်ကိုတကယ်နားလဲခွင့်ရတော့တဲ့ပုဂ္ဂိုလ်ဒီဟာနောက်ဒီကဏီမှာတန္တရာရမှာမဟုတ်ဘူးအခုကိလေသာအရှင်သေးတယ်လို့အခုတရားနာထောင်ပြီးတည်တယ်လူတိုင်းဒီတန
ကိုယ်ကနေကနာအရှင်မရှိဘူးပြိဒါအရှင်တွေလည်းတည်တယ်အတွက်အဝိဇ္ဇာအရှင်ချုပ်သားပြီးဖြစ်တဲ့အတွက်ရဲရင်သွားဝိဇ္ဇာအရှင်ချုပ်တဲ့ပုံမှာဒိနာဝစီကိစ္စအာမြကင်းသွားပြီအဝိဇ္ဇာအဝိဇ္ဇာချုပ်အောင်အထုပ်ဖို့အလုပ်တွေပြီးဆုံးသွားပြီလို့ကတညံတယ်အောင်နားလဲသွားပြီအဲ့ဒါဆိုရင်ပြပြစ်ကြောအညံကသူဘာပြောညံမဟုတ်တော့ဘူးဒါဒီစားပတ်တော့ဆိုကိုယ်ပဲညံဖြင့်ရဲရင်သွားတန်တ
Previda, demonstrate your Previda and translate to be rather than video ma, you know, Uzong, let Dana, yes, I know Ludalin, you know, Mia Chipare. Who does Lucien, and I have you, you know, Divega, Yayan, like usually. Iganima Yamamu, who is the Vandere Mave, Uganagana, Saint Donava, Gilida, Saint Divare, Ionia Nida, and as you are Nabugla Valu, Yayan, what did a book would I need? ลาอูจนเราเนิพพานญาณเนี่ยยောက်ရှင်เนี่ยล่ะเนิพพานตัวบลูหาမျိုးเลยมีอย่างอย่างนี้มีคนเนี่ยอยู่ตริปันญาณลงมีครับอ่ะชื่อจะเลยเนิพพานอ่ะบามาล่ะเนิพพานบามาไม่ရှိหรอกไม่รู้จริงรู้สวยอยู่ว่าแล้วสิดีหมดเนิพพานก็บามาก็ไม่ได้อ่ะเนิพพานไม่รู้จริงรู้แล้วบอกได้คําจนเราก็ไอ้หลูดุขะที่ရှင်ล่ะหลูไม่ไล่ป่ะอ้าวดุขะที่ရှင်เนี่ยตัดตัวดุเดียวมันไม่ရှิอ่ะแล้วเนิพพานไม่รู้จริงรู้สวยตัวไม่ติดอยู่เ
ဒီကောင်မှာမရှိဘူး။မသိတော့နိဗ္ဗာန်ကဘာမှမသိတော့လူချင်းကောင်းမှမသိတဲ့အတန်တွေပဲဖြစ်တယ်။အနိဗ္ဗာန်ဆိုတာဒုက္ခကုံဆုံးတော့နိဗ္ဗာန်ကိုပြောပါ။တချို့ကလည်းမိကိုမိမိရလို့ရောက်မှလည်းသိချင်မှလည်းသိမှာ။အဲ့တော့ဥပ္ပနခန္ဓာကိုဘုရားရှင်ကဒုက္ခလို့ပြောတာ။ဒိဋ္ဌဒုက္ခအနတ္တကျွန်တော်တို့အရင်ကမှတ်တယ်အကျယ်လုံးမှနားမလဲဘူး။ဒုက္ခသစ္စာကိုပိုင်းခြားပြီးတော့ခန္ဓာနှစ
ဒုက္ခကိုသူ့မှမသိဘူးအဲတော့ဥပ္ပန္နကဏ္ဍကလည်းဒုက္ခပဲဒါတော့ဒေါက်တာရာဟုလာဘုရားရဲ့ပြောတယ်ဒုက္ခကိုဘာသာမပြန်မနဲ့ကွာတယ်ဒုက္ခကိုရှင်းရတယ်လို့ဘာသာပြန်တာမှန်မှုကွာတယ်အဲတော့တရားဟောတဲ့ဒုက္ခကိုမင်းတို့ဒုက္ခအတိုင်းပဲထားပါဘူးအဲ့ဒါဆိုဥပ္ပန္နကဏ္ဍမသိတဲ့ကဒုက္ခမသိဘူးတရားရီရာတို့ရဲ့ဒုက္ခစင်စစ်ကဘာသူလဲလို့မိတဲ့ခါကျတော့ဥပ္ပန္နကဏ
Nana Misa de Mu, Talon de Gare, Talon de Gare, do. Allah, Nana Singer, Panigare, Panagana, Ezra. Yashin, if he actually the Buddha Yamadi, Ubi Nanudu, de do, de me do, Sakon Udavari, Yana Udavari, Dinya Udavari, Waza Udavari, Allah Udavari. I Ubanagana, Doka, do he actually the Buddha Yamadi. Now, you know, Abduma, Allah. Nana lead and down the Ubanagana, Doka, Singer, Topia, get it, Michigan, who get leading she never got the party kissing at Alabama. Down to Yashin Nova, the green as Jimmy Roma, Ubanagana, Divo, Army Piggy, Alapono. Can I rule our rule? Shall we twist it? Hare, rear this are the area. Very good, Yanana, not a man to look more.
ล่ะดิอุบานะกานาดีกว่าด้วยอุบานะกานาพยาโมบาหลุเลุเตปกูริอ่ะคันญาญะล่ะอารามะบาหลุပြောได้ดูก็ญาอุบานะกานาพยาโมหลุเลุเตดูก็ชีดิตะเกติสสาธารณะเพชรซีเกยะล่ะเราตามนาไม่เหมือนเกยะเลยเจ้าเนี่ยไอ้ล่ะเจ้ามันเตียะโหเล็กขันเยอะตัดดิไม่ใช่อ่ะติสสาเนี่ยเป็ดดงนี่เนี่ยก็ละพยาตานายาวาณีโตเล้มมาเลยปုံเปลี่ยนมั้ยเอ็นดาวมุอุบานะกานาเยยยั่นสอตีมาตาเนี่ย ญาติเจตสารญาติพยาบาลได้ทุกข์มาละไอ้อุบานะกานาอยู่เยยยั่นสอตีมาตาเนี่ยญาติเจตสารญาติพยาบาลได้ทุกข์มาละไอ้อุบานะกานาอีอาอุเมจิตาเลมชีปิยะเสลมชีอาชีเบเนติเป็ดนี่เลยเตียรี่เราไม่รู้ดาริอ่ะอสินตรงญาบ่รู้น้าเลยตัวเองทุกข์อสินกုံซ้อมมีลูกมิมิญญาณอติตัวไอ้ทุกข์อสินกုံซ้อมมีลูกติเวญญาณก็นิพพานวนเนี่ยนิพพานอปิวนเนี่ยญาณเป้ล่ะต้องตะบงลงเนี่ยมาล่ะวนพี่เปลี่ยนขัดลูกไม่ได้ปုံโบมันไม่ใช่อกုံเปลี่ยนข
nga nibbana won na me mu wen dei bu nibbana thwet lo ya dei tu tan nya le twa au ma tara ga na ga le nibbana won la me a bi wen dei bu tu le tan nya le twa au ma tan nya le thwet au ma di ba ga tissa di de nyan tissa le ba bu ma tissa nyan kisa nyan kata nyan na le twa bi so yin no ai bu ga nibbana khana won na nyan mu a bi man twa dai chi ba a le so do ga ri a sin mi chi u daw do ga pa nyat da kisa pi song twa ba bi lu na le twa le pok တိနာဝစီကိစ္စဝိကတကတိနာဒုက္ခကွန်အောင်အာထဇာကိစ္စလေးပြီးဆုံးပါပြီလို့နားလေသွားတဲ့ပုဂ္ဂိုလ်တိုင်းဒီအပြတ်ပြစ်စောသူတို့ကပြောညံမဟုတ်ဘူးဝိသာတိစ္စပါတော်ကိုယ်ပိုင်ညာဖြင့်ရဲရင်စွာလာနိဗ္ဗာန်ကိုအပြီးဝင်သွားပြီးပြန်ဘယ်တော့မှနိဗ္ဗာန်လူဝင်နာမဟုတ်ညာဝင်နာပဲအဲ့ညာကဘယ်တော့မှနိဗ္ဗာန်နဲ့ပြန်မထွက်တော့ဘူးဒီမဝင်နာလည်းမဟုတ်ဘူးအဲ့ဒါအခုမသိခင်မှာပ
ဒီကံကပါကရှိတယ်သူထင်တဲ့အတ္တဆိုတာမရှိတာအဲ့ဒါမှလို့ပဂိတာဝကဆိုတာပဂိတိတိုင်းနိဗ္ဗာန်ဝင်နေတယ်ကွာမသိလို့ဟောကျွန်တော်တို့နိဗ္ဗာန်အောင်အားထုတ်နေကြရေကတိလောက်အောင်ဟလာအယူကြီးကြီးအကြီးခံခံအတ္တတိနိဗ္ဗာန်ရောက်အောင်အားထုတ်မယ်ကွာနိဗ္ဗာန်ရောက်အတ္တတိရင်ဒီလိုအတ္တတာဒီသွားမယ်နိဗ္ဗာန်ရောက်ရမှာမဟုတ်ဘူး ကိုယ်နေမိပြတ်သွားလားမိပြတ်သွားလို့ခဏလေးပဲယောဂီများခင်ဗျာမိပြတ်သွားလို့ခဏလေးတိခါဆောက်ပြပါဦးကိုမိပြတ်သွား ဒီမေအခုတင်ကြပါစို့အလူငါးချက်နဲ့ပတ်သက်ပြီးတော့ဟိုမော်လမြိုင်ကဥက္ကုကိုနိုင်မိမြန်းနဲ့မိကွင်းဖြစ်ပါတယ်ကျွန်တော်တို့မိမြန်းနဲ့နေဆုံးကတော့30ရက်5လနှစ်2021ဖြစ်ပါတယ်အလူငါးချက်တင်ရမယ်ဆိုတော့အဲ့ဒီ2021တလပိုင်းကစပြီးတော့ကျေကျေပြတ်ပြတ်ဖြစ်သွားတာဖြစ်ပါတယ်ကျွန်တော်ခုနတင်ပြပါအတိုင်းပေါ့နော် ကျွန်တော်တို့တွေကယင်တထိတ်နဲ့ယင်တမမနဲ့96နှစ်မြောက်လွတ်လပ်ရေးနေ့အဆုံးဖြတ်ကိုညအိတ်မပြောသုံးရက်နေ့ရစပြီအဲ့ဒီနေ့မှာဒုစရာပါမပါပါမလားအဲ့လိုပေါ့နော်အဲ့လိုလေကျွန်တော်တို့တွေမှာယင်တထိတ်နဲ့ဆိုတော့ဆရာကအလူ9ချက်ပြောသွားတယ်ကျွန်တော်တို့ညနေပိုင်းအချိန်လေးတုံးရက်တလ9021ဆိုတော့နောက်မနေ့ဖန်ဆို၄ရက်တလ2021လွတ်လပ်ရေးနေ့ ဝရုကုံလူတွေကြီးညာတော့မှာကိုအဲ့တော့ကျွန်တော်ကိုနေလေးအောင်လည်းအပြစ်မပြောပါနဲ့သူလည်းအဲ့အချိန်မှာယင်တမအတန်မဖမ်းထားမိဘူးမဖမ်းထားမိတော့ကျွန်တော်တို့ကဒီနေ့ရက်ဆွဲရစပြီးတော့အလူငါးချက်ဆရာတင်ရမယ်ဆိုတာပြောသွားတယ်ဆိုရဲခါတော့ကျွန်တော်တို့မသိဘူးဒါပေမဲ့ကျွန်တော်တက်တေတာတက်တေခံနိုင်တာကတော့3ရက်တလ2021နေ့ဟာဆရာလူငါးချက် တင်ရမယ်ဆိုတော့တရားပေါ်သွားနေဖြစ်ပါတယ်အဲ့တော့ပြောချင်တာကတော့ဒါရဟန်းကဖြစ်ချင်တဲ့အလိုတွေအားလုံးတင်းသွားပြီဆိုတော့သဘောပေါ်ကိုနေလေးအောင်ပြန်ရပြီနော်ဟုတ်ရပြီပြန်ဖွင့်ပြီခုနကဘယ်လောက်မိနစ်ရောက်သွားသိလားဆရာဟိုအလိုငါးချက်တင်းအဲ့ဒါဆိုတော့ခဏလေးဒုက္ခတွေအစီမရှိဘူးဒါတော့ဒုက္ခကိုနေလေးအောင်ခဏဟုတ်
ဟုတ်စားပေါ့တရားလဲကျွန်တော်တို့WDCရလဲတင်ထားတော့ဒါလေးကိုနားဆင်လို့ရပါတယ်ဆိုတော့အကြောင်းနဲ့အဲကျွန်တော်ဒီရာလေးကိုတော့ဒီမှာနေမဲ့ဖြတ်လိုက်ပါမယ်အလိုငါချက်တရားမယ်အလိုသိမ့်မှညည်းနေပါရောက်မယ်ဆိုတာလေးတည်ထားပြီးရပါပြီအဲ့တော့ကိုနေလင်းအောင်ခင်ဗျာတတိမမူကူးတာမမြင်ဆိုတာလေးအရေးပါတယ်တက်တည်တာတော့ပါလေဟုတ်ပါပါဖြတ်တော့ မော်ပေါ်လာမီဒီယာလုံးမှောင်သွားတယ်ဆင်ပြေလာတော့မသိရတယ်ဒါရီကတော့ကျွန်တော်30မိနစ်နဲ့50 50ကြာပြီဗျာတကယ်လို့ကိုနေလင်းအောင်အကျေဟိုပါပြည့်တော့ကျွန်တော်နောက်ကျွန်တော်ဖြည့်ဆက်ဆွေးနွေးတဲ့ဘိုင်းနေကြမှာပဲပြန်ထိဆက်တန်တရားလေးတွေပေါ့တန်တရားလေးတွေမေးတာပေါ့အဲ့တော့ဒီလိုဝင်လဲအခုနလေးပေါ့တရားရပြီဆိုရင်နဲ့ ရရတော့ဆိုအပြင်းထူသွားရောတဲ့ဟုတ်အဲ့ဒါကတော့သဘောပဲလေလို့ဟုတ်လားအပြင်းထူရင်လည်းထူပေါ်လို့ဟာအဲ့ဒီကုရရှိကကိုညာတော့တေချာအောင်တော့လုပ်တာဗျာလို့မတင်ညာပဲမတေချာပဲနဲ့အပြင်းထူရင်တော့မျက်ရည်ကကြာအောင်ပါလို့ဟုတ်မလားတရားတော်သူပြောတာရှင်းတယ်လို့ကိုရချုပ်ရငင်းရလွတ်ရပေါ်မှာအာဒီအားလည်းမထုတ်ပဲရက်တန့်ရလည်းမနေပဲတရားအဲ့ဘက်နဲ့တမန်ကြီးလှုပ်ပါဆိုပြောခဲ့ပြီးသားလေလို့မလှုပ်တာ
အိုလင်္ကာလည်းရှိတော့စာအိပ်ပါလေတရားမဆိုင်တဲ့အမလာပြင်မှာကလျာဆိုရောက်ပါပေါ့လေဆိုတော့အာဒီကောင်လေးအလားအမမဟိုကပြောတာကနိဗ္ဗာန်ကိုမရသေးလို့ရောက်အထုတ်ခဲ့တာအခုရောက်နေပြီလို့သိသွားတာမင်းအိတ်ရှင်အိတ်စားခြင်းစာနိဗ္ဗာန်ထဲမှာလို့ပြောသွားတာအဲ့လောက်ညာနေရဦးတော့ဒါဟဲ့ဟုတ်တယ်မတော်တော်ခိုင်သားမှာပေါ့ဆရာမခိုင်သားသွားနေပြဿနာရတဲ့ကွအဲ့ဒါပြောတာဗောမတ်မခိုင်အခိုင်အတန့်မပြဿနာတက်မှာဘောသဘောတရားဟုတ်တယ်မလားတောက်သွက်ပြတာသတိမမူကူးမမြင်မဟုတ်ဘူးတဲ့သတိမမူကူးတာမမြင်ဘူးတဲ့လို့ဆိုကူးတာမမြင်ဆိုတော့ကျွန်တော်လည်းအရင်တော့စဉ်းစားဘာကူးတာတော့ဘာကူးမှန်းကိုမသိတဲ့သူကကူးတယ်ဆိုတာပြညာကနေပရမတ်ကိုကူးတာလေအဲသတိမမူကူးတာမမြင်ဘူးတဲ့အဲ့ဒါဆိုအဲ့တော့သတိမမူဂူမမြင်ဂူမမြင်နဲ့လုံနေမဟုတ်ဘူးအဲကူးပြောင်းသွားတာညံကူးပြောင်းသွားတော့သူတို့မမြင်ဘူးအဲပညာနယ်ကဟာအတွေးနဲ့ပရမတ်နယ်ကအတွေးကိုပြောင်းသွားတဲ့အခါမှာပညာနယ်ကအတွေးကပရမတ်နယ်ကိုပါလာလို့မရတော့ဘူးအဲ့ဒါကိုပညာနယ်ကအတွေးကိုပရမတ်နယ်စီလိုက်တွေးနေတဲ့အခါကျတော့အဲ့ပါပညာကနေပရမတ်ထဲကူးလာသူမမြင်တော့မမြင်တော့ဘာဖြစ်လဲသံတရားလဲဟုတ်တော့ကရောက်တော်သတိမမူကူးတာမမြင်နဲ့ဒါပညာတစ်ခုပဲသဘောတရားအဲကျွန်တော်မေးတယ်အဲပြောရလို့မသိလိုက်ဒီနမ်းမောင်ဘာကူးတာဆိုသူလည်းမသိဘူးလည်းကူးတာမသိလိုက်တာတော့အဲလည်းကူးတာကိုမသိလိုက်တာလေသဘောတရားအဲအဲ့ဒါနဲ့ခံတာဒါတကယ်မှတ်သားဝယ်ကောင်းတယ်နော်ဒါလေးတွေရှင်းလုံးကဒီဟွာပေါ့ဆရာတော်ကြီးပြီးပြီးတဲ့ပေါ်တဲ့ဆရာတော်ကြီးကြီးကဒီလင်္ကာလေးတွေထားခဲ့တာပြောခဲ့တာမှတ်သားဖို့ကောင်းတယ်ဒါပေမဲ့အဲ့ဒီအရာတွေကိုကိုကလည်းအခုလိုက်တဲ့အခါကျတော့ဒီလူတွေလိုက်တဲ့အခါကျတော့ကျွန်တော်တို့ကသေချာသိချင်လို့မေးတယ်မေးတဲ့အခါမှာသူတို့လည်းမသိဘူးအဲ့မှာလမ်းစားတွေကအကုန်လုံးပြတ်ကျန်နေတယ်အခုကျတော့ကူးပြောင်းတာကိုမြင်ရမယ်ရဟန္တာဖြစ်ချင်တယ်မှန်တယ်ပရမတ်နေတယ်မှာဒါပေမဲ့ပရမတ်နဲ့ရောက်တော့ရဟန္တာဖြစ်ချင်လို့ဆိုသေပြီဆရာအဲ့ဒါဒုက္ခရောက်တယ်အဲ့ဒါအဲ့ဒါပဲလေဆရာမရှိပဲကူညီနေတဲ့တဏှာပါအေးအဲ့ဒါပဲအဲ့တော့ရဟန္တာလည်းတဏှာရှိပဲကူညီတယ်ပရမတ်ကိုကူးလာတာကိုသူတို့မမြင်ဘူးဒါအဲ့သတိမမှုသတိမမှုကူးတာမမြင်လို့သူကပြောတာအခုကျတော့အပရမတ်နယ်ရောက်လာပါလားအာရဟန္တာဖြစ်ပြီးသားပဲအဲ့ဒါမှဥကေသွားတာအဲ့ဒါရတော့ဒါကိုအချင်းချင်းပေါ့ကွာကိုရလိုက်ကစားတာလူတယောက်စကားတစ်လုံးပြောတယ်ဆိုတော့အဲ့စကားတစ်လုံးကိုသိချမေးတယ်ဒါပေမဲ့ခက်တာသူတို့ကိုယ်တိုင်သိချမသိပဲနဲ့အဲတခုတော့ရှိတယ်သူတို့ကဘာလဲဆိုတော့အရိယတာဝကောပေါ့သုတဝါရိယတာဝကောအရိယတွေပြောတဲ့စကားလုံးကိုသုတအနေနဲ့တော့သူတို့ဆောင်းထားတယ်ဒီလိုဖြစ်လာတယ်အဲအခုသူတို့ကပြောသလိုပဲတတ္တကိစ္စအတ္တကိစ္စမပေါ့ဘာလုံးတတ္တကိစ္စဘာလုံးအတ္တကိစ္စမေးမသိဘူးသူတို့အာယောအာရုံမကြမယ်ဆိုတဲ့လူအကုန်လုံးကအဲ့ဒါအတ္တကိစ္စကြီးပဲတတ္တကိစ္စကြီးပဲအဲ့တတ္တကိစ္စအတ္တကိစ္စမပါရင်နိဗ္ဗာန်ရမလားဆိုမရဘူးပြဉ္ညာနဲ့ပရမတ်ထဲပြောင်းလာတော့အဲ့အဲ့ဒါဘာမလာနဲ့
Eh, hold on, mana? Tunggal je ni dah. Kalau kalau tunggal je dah mahu. Tada kisah leh mahu. Ada kisah leh mahu. Tunggal kisah leh. Wawa ada yang tunggal ikhshin ni. Ikhshin ni ada yang main nilu bejar. Kalau dua biro, unai biro begini dah. Lain unai orang dua madu ni. Kami ada dua yang mau duka yang malu biro. Kalau Ria jore sekeluar ni, bukan? Allah, madam madar eh, nama leh. Kalau Miriya Kamale, Yamakinan Jau, Dudolebe, Ladi, Ye, Moody, the Manjama, the Ivo Madra, the Atare, Ubisa Lode, Louin Louine, Uban Sansi and Sansi in Laguso and Nere, Vava Diari Gundila. Aguso Gili, Ala, Yedoma Namle, Jiding a Jada Pires of Duma Bama Bione. Ala, Kaya Yego Medi, Dura Bezama. Kau nak lalui dek? Kau nak jual tu kanda yang kanda, saya dah bimale. Nampak tu, kena miao. Jauh na, ye gua mesti. Eh, tu leh bebe. Cepat lalui ya, aduh. Jauh na, ayuh ni balu mesti. Tu leh bebe. Jauh na, ye. Alah, ni aye ye gua mesti. Usah, di sali bawa mesti. Udah mana? Di sali bawa ayuh me, senjaya barang sura. Ayuh ni aye ye gua mesti. Ayuh di sali bawa je. Isa lewat di bawah ni mungkin bi, juga asin cobi atau senjera lewat ni darah, no, ari ayam senjera ni darah, mesti ini sah mesti, isa lewat di bawah ni mesti, alu mesti di bawah ni, ni begini sini DJ marah tu lu beroma meja, alah ya, tu langlu eh, no, tu main jauh langlu, langjau langlu ini ni, lagi dari alu kita, aku jalan. Aku di dalam nama orang Lucia lah, mungkin jinak bukan ni. Babi lu lesu lah. Permain ni mah, ala Lucia nak gunung ya tu babi. Cici nak gunung si tu babi. Alam. Sinjai gunung gunung tu babi. Kawan cie mana? Tiada mian alam ah sinjai tu babi lepo dia. Alam. Kalau di dalam ni tu babi, cici nak lepas babi, babi cie ni rum. Yo. นี่ล่ะดีนี่บามาไม่ใช่เออแกฉันน่ะได้นิดาล่ะอยู่ที่เหมือนคันซากวนยาเราวิมุตติเนี่ยนิดาล่ะเว้ยไอ้ตะคู่ชื่อดาบ่เปลี่ยนไปไหนหมดรู้เว้ยปีดาเลยเว้ยกูตีดาเปล่าล่ะบ่เปลี่ยนน่ะมันไม่ใช่เออตรุพยศทุกข์เนี่ยอยู่ท่าได้อยู่ลาไปแล้วชุบได้คามากูอ่ะไม่ใช่นะเองเออล่ะปีดาเนี่ยมาเปลี่ยนน่ะเด็ดตาเว้ยเสี่ยวตรุอ่ะกฤษัยกูอารามนิกามาไล่ชานี่แหละ จะมาว่าแน่เลยปีตัวอยู่ดิฉันเนาะแต่มาดูอย่างนี้ประกาศเสร็จเลยเพราะจอดมอเตอร์ไซค์อยู่จริงอยู่เลยจอดมอเตอร์ไซค์มือวาระดีทว่าจ่าเลยตู้เด็กแรกคำนี้เล่าหนีจ่าเลยแต่ไม่จอดมอเตอร์ไซค์เบี้ยวเราตู้น้ำเลยน้ำเลยน้ำเลยลูกแค่ตาตัวเดียวว่าเบี้ยวเราก็พี่ด่าเลยสิพี่ด่าเลยสิโอเคสิพี่ด่าสิไม่ใช่กูก็ไม่มีอะไรมาลูกลิขิตอะไรสักที เลี้ยสัตว์ดีมันดีอะไรมันดีเลยสิกูว่าชีวิตเราจะดูมันดีหรอจะรู้ว่าดีมันดีไม่ได้ยิ่งไม่รู้ที่ด่าเลยยิ่งเดือดว่าเลยยิ่งจีแล้วเราพี่เรามาไม่ชีวิตเราดีอะไรดีไม่เลยแต่น่าเลยนะพ่อว่าจะรู้อะไรดีมันไม่ได้ก็จะรู้ที่ได้สิกูว่าไม่ชีวิตเราบาปยอมมันดีเออละพี่เออละน้ำเลี้ยงเลยไปดีว่ากูมุดอยู่มาไล่โดนนะไอ้เนี่ยสาบอยู่กูมุดอีหลังกูเอง ไม่ใช่เอาชิวได้ไม่ใช่เอามาลูกด้วยไม่ใช่ว่าเพราะว่าที่มันเลยไม่ดีอะไรก็แล้วว่าเออว่าพี่น้องส่งไปทิ้งพี่เลยไม่ใช่อุลุติมาพี่ได้เลยน้องส่งดียันน่ะพี่ด้วยเลยอ๋อมาพี่ก็อายุนี้กูซึ่งไม่ใช่อุลุติอะเออแต่เต็มมือเสียใจน้องส่งถ้าไปเจอถ้าไปเจอน้องส่งไม่ใช่เราสมาดูเลยปีกว่าแล้วมองไม่ผิด ตัวเลขเป็นเรื่องมาเลยไม่ใช่รู้เลยตัวสาเรียบอยู่นะเสียไม่ใช่รู้หรือเปล่าเนี่ยอายุนี่บาลูอยู่แล้วเป็นเรื่องมันเห็นนะกว่าจะอะไรตัวเนี่ยเป็นเรื่องมันเห็นนะสิเลยดูกายอยู่นี่อารมณ์เอาเด้เอาเด้สิฮ่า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 
်ဟုတ်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းဒီဥစ္စာကိုရှာတယ်လေ
လာဒီနေမချမ်းသာအစဉ်ခံစားလို့သိတယ်အာယုံထဲမှာပေါ်လာတဲ့ဟလာဒီဥစ္စာတွေကိုသစ္စာလေးပါးတွေပြည့်နေလို့သိတယ်အဲ့ဒါဘာပဲပေါ်ပေါ်စင်ကြယ်လို့သိတယ်ဒုက္ခငြိမ်းသွားလို့နေတော့စင်ကြယ်တဲ့ဒုက္ခငြိမ်းနေတယ်နေတယ်ဒါပေမဲ့မနှောရဲ့စေတနာကဘာလုံနေလဲဆိုတော့အကျိုးမဲ့ဘူးရရင်ပိုကောင်းမယ်ဆိုတော့စေတနာဆိုတာထုတ်တာဟုတ်တယ်ဟုတ်တယ်အဲအဲစေတနာကအဲ့နောက်ထပ်ဘာဖြစ်လဲဆိုတော့နောက်ထပ်မြင်ဒီတဲ့ချမ်းသာတဲ့တရားတစ်ခုရှိသေးတယ်ရဟန္တာဖြစ်ရင်ပိုချမ်းသာမယ်ရဟန္တာဖြစ်လို့ရှိရင်ဒီအရဟံဘုဇေကြီးကပို့ပြီးတော့ကြီးမြတ်လာမယ်ဆိုရယ်အဲ့ဒါဒီလမ်းမောက်တွန်းပေးတဲ့စေတနာအထက်မှာငုံနေလေဟုတ်တယ်ဒီနေ့ရှာစကားကြီးလည်းမဟုတ်ဘူးတော့ငုံနေတာဟုတ်တယ်အခုနပြောတဲ့သတိမမှုကူးရမယ်မြင်မှုဆိုတာအဲ့ဒါပဲပြညာနဲ့ဘုရားလည်းတိုက်တွန်းခဲ့တာကအင်ဂျင်တော်ရဲ့လာပညာကိုအသာရဆုံးနဲ့အလှပဆုံးဖြစ်အောင်ဘလို့နေမလဲလို့ပြီးတော့ရှင်သာရိပုတ္တရာကြီးပြောတာအနည်းဆုံးပဲစိတ်ကအလိုမလိုက်ပဲတဲ့ဟုတ်နော်စိတ်ကမိမိအလိုဆိုလိုက်စီလေဟဲ့တဲ့ဟောသူပြောတာအဲ့ဒါစိတ်ရဲ့ခေါ်ဆောင်နောက်ကိုမလိုက်ဘဲနဲ့စိတ်ကိုမိမိရဲ့အလိုလိုက်စီပြီးတော့တဲ့ဟလာဒီပလတ်သမဘတ်နဲ့နေမယ်ဆိုရင်တဲ့အရင်တော့ရဲ့လာပညာကိုအသာရဆုံးနဲ့အလပဆုံးဖြစ်အောင်ဗာဠိနယ်နဲ့ပုဂ္ဂိုလ်ဖြစ်ပါလေရှင်သာရိပုတ္တရာကြီးလျှောက်တာပရဒမဘတ်ကိုလျှောက်တာရှင်နုရတို့လျှောက်တာကဒီသေဘသုအပင်ရှင်ဝင်စားနေရင်အရင်တော့ရဲ့လာပညာကိုအသာရဆုံးနဲ့အလပဆုံးဖြစ်အောင်ဗာဠိနယ်နဲ့ပုဂ္ဂိုလ်ပါပဲလို့လျှောက်တာရှင်သာရိပုတ္တရာကြီးပြောတာအနိစ္စဆုံးပဲတို့တို့ဒီဘက်လမ်းသွားတဲ့ပုဂ္ဂိုလ်ပါဖခင်အဲ့တော့ထပ်ဖြည့်ပေးလိုက်တယ်အဲ့လိုဒီအလားအာယုံနောက်ကိုမလိုက်ဖဲနဲ့ပေါ့နော်ဒီအာယုံကိုရက်ပြီးတော့ဒီဖလတ်တမန်နဲ့နေရမယ်ဒါပေမဲ့ဘယ်လိုနေရမှာလဲဆိုတော့ရဟန္တာမဖြစ်မချင်းအဲ့ဒီဖလတ်တမန်ဘာရဲ့တမင်ကိုမဖြုတ်ပါဘူးလို့ပြောတဲ့ပုဂ္ဂိုလ်ဟာအင်ဂျင်တော်ရဲ့လာပညာကိုအသာရဆုံးနဲ့အလှပဆုံးဖြစ်အောင်ဗာဠိနယ်နဲ့ပုဂ္ဂိုလ်ပဲဖြစ်ပါလေဆိုအဲ့ဒါဖရာရဲ့ဆုံးဖြတ်ချက်အဲ့ဒါဆိုတော့ဖရာကိုယ်ကဒီလိုပြောတယ်ဆိုတော့တို့ကလည်းအလားလူတိုင်းကသဘောကျပြီဟောကျပြီပေါ့ဟုတ်လားတမီးသွားထိုင်တမီးခွေသွားထိုင်ကြီးတည်သွားမှာမရဘူးဟုတ်တယ်မလားလဲဆိုတာတော့မကြည်နဲ့နိုင်တာဆရာရဲ့ဖြစ်တယ်အဲ့တော့သူကဘာလဲဆိုတော့သူကရဟန္တာဖြစ်ခြင်းနဲ့ဆန္ဒကြီးကဟလာဘယ်တဲ့ပါလာလဲပြညာနဲ့ကဘုရားကဲလို့ဆန္ဒကြီးတော့တင်လိုက်ပြီဒါပေမဲ့ပရမတ်ကကူးလာသတိဘူးကူးလာတာဟုတ်အဲအဲ့ကူးတာသတိမမှုကူးတာမမြင်ဆိုတော့အဲ့ဒါပြောတာတော့သူကြတော့အဲ့ကူရာကိုရက်ထားခဲ့မှာပြညာနဲ့ဆန္ဒရတယ်တေလောက်အာထုတ်အယုတ်ကြီးအီခန်းသက်စီအာထုတ်မှာဆိုဆန္ဒရှိရတယ်ဒါပေမဲ့ပရမတ်တွေတော့ယူမလာနဲ့ပရမတ်တွေကြရင်တော့ရဟန္တာဖြစ်နေပြီလို့ပြောမှာသူကအဲ့ကြမှာသူကအစဉ်ပြေတာအဲ့ဒါကူရာကိုလက်ခံလိုက်တာနဲ့မင်းအဲ့ဒါဖြစ်နေတာမသိတာအဝိဇ္ဇာဖြစ်အောင်အာထုတ်တာစေတနာသစ္စာဖွင့်ရင်သမုဒ္ဒေသာအကျိုးအဒုက္ခသစ္စာသွားပြီးပြောင်းဆံပြီးဒုက္ခအဲလဲပြီးတော့ဗောဓိကကိုကြီးကလည်းဥပါတဲ့ခန္ဓာထက်လဲမှာသူရှိရင်ကြိုပိတ်မလဲဟာသူကနောက်ဆုံးမြင်တယ်ကနော်တကယ်အမြင်နိဗ္ဗာန်ချမ်းသာခံစားခြင်းနဲ့အလိုသိတယ်ဆိုတော့နေတဲ့ညံမဟုတ်ဘူးဒါတရားဘုရားကြီးရောက်နေပြီအဲ့ဒါတော့မှသူကထပ်ဝင်ပြီးတော့လဲထားတာဗောဓိကဘီဝိုင်သူရဲ့ဘီဝိုင်ရပါပြီ။ Okay ကျေးဇူးတင်ပါတယ်။ဟိုအရေးကြီးတဲ့လူရင်းချက်တွေကိုအထုတ်နှုတ်တင်ပြတာဖြစ်ပါတယ်။နောက်ဆုံးတစ်ချက်လေးကဟိုပါရုပ်တံဖိုင်တော့မဟုတ်ဘူး။အဲတပ်ပုရိသဆရာကောင်းနဲ့တွေ့ဆုံဖို့မြတ်စွာဘုရားရှင်ကအချိန်ပေါင်း1992ကျေးဟောကြားခဲ့ပါတယ်။ရည်ညွန်းကိုကလိုတဲ့အထောက်ထားရတော့မဟာပုံနမတုတ်တော်စပ်ပါခင်ဗျာအဲဘုရားတဲ့တိူတိကျားလာမည်ဘူးဥစ္စာတော့အတန်ဖိုင်မဟုတ်ဘူးဟိုဟာစာပဲဟုတ်တယ်စက်ကအရန်လုံးတွေအများကြီး
ဟဲ့ညရပြီဆိုရင်နောက်ဘက်ဒီမှာဟောပြလို့ရပါတယ်တတိယတဲ့ပို့ရပါတယ်ဒီအပွင့်လို့ရကြည့်လို့ရတယ်ဟုတ်တယ်အခုကျွန်တော်တို့ဒီမှာအထောက်အထားလေးတွေပြထားပါတယ်အဲဝါရော၄၅ဝါပလုံးနဲ့သစ္စာတရားအလုံးလေးတိတွေ့နေရတော့နော်မစနေရကိုး60မိုးကိုဆရာတော်ဘုရားကြီးဟာတဲ့မစနေရကိုးလာ1967မဟာဘုံမတုံနှစ်မှာအဲအဲ့ဒီမှာအကျယ်တဝန်းလေးတင်ပြထားပြီးဖြစ်ပါတယ်။ကျွန်တော်တို့က1996ညွန်6ကတဲ့အထောက်အထားလေးကြတော့ကျွန်တော်တို့လည်းရှားနေတာရှားနေတဲ့အချိန်မှာအခုလိုရှားဖွေပေးတဲ့လူရှိတဲ့အတွက်အများကြီးကျေးဇူးတင်တဲ့ကြောင်းတင်ပြပါမယ်။ဟုတ်ကဲ့ကျွန်တော်တို့ဆက်နိုင်တဲ့ပြောသွားပြီဆိုတော့အဲကျွန်တော်တို့အခုလိုအများပေးဝေခြင်းလေးဆက်လက်ဆုံးဖြတ်ပြုမလား။ဒီနေ့နဲ့နဲ့ကင်းဇွန်တရားဝဲကိုကြွားရောက်လို့မူတာကြကုန်သောဆရာတော်တန်ဃာတော်များသီလရှင်ကြီးများတရင်သုံးနေတိုင်းတော်မူရာကြောင်းတိုက်အတွင်ကျောင်းတိုက်ပြင်ပနဲ့ကျောင်းတိုက်ပတ်ဝန်းကျင်ဇွန်တရားဝဲကိုကြွားရောက်လာကြသောယောဂီသူတော်စင်များ YouTube မှာတက်ရိုက်တရားနာယူနေကြသောယောဂီသူတော်စင်များစိတ်သာအကြောင်းသို့တက်ရိုက်ကြွားရောက်ပြီးတရားနာယူနေကြသောယောဂီသူတော်စင်များအားလုံးနေတိုင်းရနေအိမ်တိုက်တာတွင်နေအိမ်တိုက်တာပြင်ပနဲ့နေထိုင်ရနေအိမ်တိုက်တာပတ်ဝန်းကျင်နေထိုင်ရလမ်းရပ်ကွက်မြို့နယ်ခရိုင်ပြည်နယ်တိုင်းနိုင်ငံနဲ့နေထိုင်ရကဘာကြီးစကြဝဠာတိုက်ပေါင်းကိုစောင့်ရှောက်တော်မူကြကုန်သောလမ်းမြတ်၎င်းနတ်ပြမာများနှင့်အရိယာသူတော်စင်ကြီးများတာရုခေါ်ဆိုနိုင်ကြပါစေအလို့ငါကုသိုလ်အမြပေးဝီပေးတော်မူကြပါဗျာကုသိုလ်အမြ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 အလို့ငါကုသိုလ်အမြပါဘာရုပါရုနောက်ဆုံးအစီအစဉ်ကတော့ဗုဒ္ဓသာသနာစိရတေတူ၃ကြီးရွတ်ဆိုပြီးအစီအစဉ်အားရုပ်သိမ်းပေးနိုင်တော်မူကြပါရန်ရူသိလေးမျက်စွာဖြင့်ရှောက်ထားအပ်ပါရဲ့ဗျာဗုဒ္ဓသာသနာသာသနာသီလတိတ်တော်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 ဗုဒ္ဓသာသနာဟုတ်ကဲ့အဲကျွန်တော်တို့ဒီစီစဉ်တင်ဆက်တာနဲ့ပတ်သက်ပြီးတော့ဟိုကျန်တဲ့လူတော့မပြောဘူးလို့ဟယ်လိုကဲနော်ရတော့အပစ်ဆရာဦးမော်ရဲ့တရားတွေပဲဖွင့်ပြဟုတ်ပါလေနောက်တစ်ပတ်မှာပေါ့နော်နောက်တစ်ပတ်မှာအဲကျွန်တော်တို့နောက်နံပါတ်ယနေ့ကုသိုလ်ကောင်းမှုရှင်လေးတော့တင်ပြတော့ဆောင်ဥက္ကရာဦးမင်းမောင်နဲ့ဇနီးဒေါ်ရည်မင်းတို့ရဲ့ Happy Anniversary 250မြောက်တင်မြတာခီလန်အထိမ့်မှတ်နေဖြင့်ကျွန်တော်တန်ဃာတော်များအခုနေစွန်းဆက်ကပ်မယ်ကြွားရောက်လာကြတဲ့ယောဂီသူတော်စင်တွေကိုနေလေစားဖြင့်အခက်ကျွေးရပါမယ်အဲဘာဝင်မောကျွန်တော်ဒီနေရာပဲသာဓုလို့ခေါ်ဆိုရပါတယ်အဲနောက်ကျွန်တော်တို့ဟုတ်ကဲ့သာဓုအဲကျွန်တော်တို့ WTC မှာကိုနေလင်းအောင်ရဲ့ကြိုးစားအထုတ်မှုနဲ့ဓမ္မစကြာပညာဝိမုတ်တိသာသနာပြန်ပွားရေးတွေတပ်ပရိသမြတ်ဆရာဆရာဦးမောပြင်မနာရဲ့ဇွန်တရားရုပ်တံဖိုင်တွေကိုစီစဉ်တင်ဆက်လာတာမနေ့အထိအဲ96ပုရှိသွားပြီဖြစ်ပါတယ်များမကြာမီမှာကျွန်တော်တို့ယောဂီတွေအတွက်အတင်းကောင်းကြားရပါမယ်ဖြစ်ကြောင်းတို့တင်ဒီအပပေးရပါတယ်ကြွားရောက်တရားနာကြတဲ့ယောဂီသူတော်စင်များအားလုံးနောက်ဆုံးစာတိနောက်ဆုံးဘုရားကျွတ်တန်းဝင်သူအားလုံးဖြစ်ကြပါစေကြောင်းမေတ္တာဆုမွန်ပို့တယ်ရေကျွန်တော်ကိုနှုတ်ဆက်ခွင့်ထောက်ပါကိုပြုပါတယ်ဟုတ်ပါမင်္ဂလာပါမင်္ဂလာပါဘုရား